Sudah temuan aman nanti. Kita sama dengan orang yang lain. Masih saja juga. Kalau cara kau yang kau beri, kalau cakap siapa dia kat dia, macam mana? Kalau di sini, nak, hari sambil nak lihat, nak temui nama, jadi mana? Okay. Sini kalau yang jauh nanti kat dia, ada siapa? Kalau ya, kalau di mana, aku di sini. Okay. Kalau saya kan dia. Okay. Kalau dia dia salah cakap macam, dia nak ujian yang senyap kat dia. กูก็ไม่ใช่ไม่ใช่ว่าเนี่ยกันได้กันได้อย่างนี้นะกูว่าเราการที่มาวุกุติเนี่ยเลยทีเดียวโอเคแล้วก็มาเข้าห้องกันกูที่มาวุกุติโอเควุกุติเนี่ยตันราติโอเคตันราติมาตัตวาติโอเคไอ้มาเขาเรียกว่าเราเทเต็มเทเต็มตัตวาติบุญที่ใหญ่เราจะราติเนี่ยจำมาวันนี้วิบากาวะเหรอว่าเนี่ยบุญเยอะเลยว่าเนี่ยบุญเอาไปได้เช่นไรนะ อะไรตัตวะกูติมาโลกะอุติโลกะตรงมาโลกะอุติมาปริสัตตมุปปะกุติเกติมาโอเคแต่ประเทศเนี่ยปริสัตตมุปปะเขาก็หาได้แค่นั้นเนาะคือตรุษเทนรูปะเขาไม่เกิดการที่ยามอะไรโอเคปริสัตตมุปปะกุติเกติเนี่ยโลกะอสิกุติมาโอเคแต่ตัวเงาเงาเนี่ยเจ้าเนี่ยสภาวะโลกะเราแม้แต่โลกะเรายังไม่ดูไม่โลกะเราคุณน่ากลัวเจ้าอกลัวตัวเราไม่เนี่ยโลกะอสิกาเลยส์แกงโลกะอุติมา ดูกะอสิกุติมาตมุริยะอุเปนัยมาโอเคตมุริยะอุเปมามีโรราอุไสมาอันนี้มาเราดูเรื่องนี้อ่ะเสียเนี่ยชิมดูด้วยกันมาเกิดไอ้ยาเนี่ยอ้างว่าโอเคพูดเรียบร้อยมีโรราอุไสมาแม่ค้าแม่ค้าจะมาจะมาเดือดสาบวายมาโอเคแล้วเจ้าชุดอ่ะแม่ค้ารู้เขาเลยจะมาเดือดสาบวายมาแกนี้แกนอีกเจ้าแกนอีกโยดีมาแกนยังไม่รู้โอเคแกนเนี่ยไอ้ลูกแม่ค้าอุปวัติเนี่ยแกนเนี่ย แกนี้แกนอีกอย่างแกนอีกอยู่ดีไอ้เรามาแกนที่มาวุ่นวายดีไหมไอ้เส้นยาอะไรกันลูกไม่ใช่ใช่เรื่องที่ใช่ชีวิตไม่รู้อะไรชีวิตเสียเยอะเขาเลยเด็กมันต้องเข้าใจผู้กับยามอะไรโอเคยากเลยยากแล้วเนี่ยตั้งแต่เรียนหัวเราเจ้ามาเลยใช่เลยที่คุณเจอเป็นอะไรดีเป็นอะไรไม่รู้เรื่องต่างๆโอเค ที่ไหนมีอะไรมาที่ไหนมีทางเราเป็นกุ้งเป็นกุ้งเนี่ยเขาดูคุณจะลืมอย่างนั้นหรือเปล่าเจ้าจีนอะไรมาแล้วการที่มาวุ่นดีใช่ไหมครับวุ่นดีมาตอนนี้ดีไหมวะนะใช่ไหมครับตอนนี้ดีมาตลอดวันดีใช่ไหมครับตลอดวันดีมาโลกาดีใช่ไหมครับพงศ์ด้วยแล้วการนี้ครับการเป็นช่างเชื่อมยากที่สุดแล้วครับโอเคแต่ว่าไอ้โลกาโลกาดีมาประเทศเราต้องว่าดีนี่สุดเลย แล้วก็ดีมาถ้าเราประเทศเราต้องว่าเช่นนี้เลยจ้ะใช่ไหมครับแล้วก็ดีมาถ้าขนาดดีเลยใช่ไหมครับแล้วก็ดีมาถ้าขนาดดีนี่จะกันในวันนี้จ้ะนะแล้วขนาดดีนี้จะมาจ้ะคือแล้วขนาดดีมาโอเคแล้วขนาดเลยตันตาระและขนาดบ่เนี่ยโอเคตันตาระและขนาดมาเป็นแล้วก็และขนาดตันตาระและขนาดตันตาระและขนาดดีมาทุกข์อาชีพกูดีนี่โอเคใช่ไหมครับโอเคทุกข์อาชีพกูดามาทุกข์อาชีพกูดีนี่ใช่ไหมจ้ะ ถ้าเกิดว่าสิ่งมาสมุทรยาวเป็นอะไรสมุทรยาเป็นมานี่ยอะไรใช่ไหมยอะไรใช่ไหมไม่ได้ปวนเนี่ยไม่ได้แต่มาเป็นสาวปวนเนี่ยแล้วปวนมาแกนี้แกนอีกจะเจ้าแกนอีกจะอยู่อะไรอย่างเงี้ยได้ไม่เสียเนี่ยถ้าเกิดแกนยังวิเวกเองถ้าเราไม่ได้จะมาเดือดสาวปวนมาเราจะเราไม่เอาในเราบ่ใช่ไหมครับยอะไรเดือดสาวไทยนี่สมุทรยาเดือดสาวเป็นมานี่ยอะไรเดือดสาวไทยนี่ใช่ไหมครับยอะไรเดือดสาวปวนมา เมกาตูเมกาอูตาเมกาติสาวุไซยันไซยันเมกาตูปวายันอันนี้ใช่ยันติสาวุไซยันเมกาติสาวุปวายันโอเคยอราติสาวไทยันแต่บิเกเรติอาริบิราติวะเนี่ยเมกาติสาวุปวายันโอเคแล้วตัวดาริวหูเปลี่ยนโจลุยาวคุณจะเสพบุหรี่มาเลยโอเคแล้วตัวดาริวอะไรอย่างเนี่ยเป็นรูปเปลี่ยนบอลอะไรตัวดาริวแล้ว ว่าที่เป็นใส่สิเลยที่เขาเต่าเจอเรื่องขนาดนี้เนี่ยประมาณปีมาโตโต้เนี่ยมีเรื่องขนาดนี้ไม่ได้ยังไงที่เป็นใส่บัวที่เป็นใส่บ่โอเคที่เป็นใส่บัวจ้ะที่บัวที่กาลาปัวมาที่มาลาแต่อะไรแต่ไม่กวดกูเลยจ้ะโอเคไอ้เราที่เราดูที่มาเรื่องเรื่องเจ้าอุ้ยเนี่ยเนี่ยแต่ในเรื่องขนาดนี้เราอวัยวะนี่มันจะเป็นเนี่ยเป็นยังไงนี่อ๋อเป็นยังไงประมาณเราโอ้ยตะกุนยี่ดาวโอ้ยเราดูดูนี่เจอดูติดตัวจ้ะเจ้าแม่อะไรเจอเนี่
ี่ก็มาดูจ๋าครับอย่างโหที่หามาแล้วช่อทับไปอ่ะโอเค
那都完了是不？花园地呢，地园白呢，白园晒呢，晒地呢比较好，这边那是边坡嘛，边坡是坡嘛。那像他那边哎，太低呀，他起码的不他妈的低下来，那低下来压力再皮他的，一路一路阿夫在那地地下的，他这边哪懂啊？有了这个菜呀，菜呀，那个地，你地里有地里出来，没搞挖没了，想了挖来没？这麻烦。那这麻烦地砖嘛，好呗，这麻烦。我说那表呢，亲人来压吧的，好吧嘞，晓得吗？亲戚来表的，但是表人呢，不是他也供爸爸嘛的，干得着。好呗。都刚认为嘞，就就这样了。你把他引进木匠，都免了看嘛嘛。这个他就就来的，他都教育教面积的。OK。啊，都看都苗有进。OK。购买的不要把这些搞哪去？五五元钱了，过弄的喽，引进走，过弄的喽，免了进。搞哪里去？搞哪里玩来着？啊，你把他引进木出来了哦，那领导批发的。เนี่ยเสร็จแล้วเนี่ยมีอย่างบ้างมั้ยเสร็จแล้วตัวเนี่ยปู่ก็ไม่ติดสู้ตัวมันลาพอดิใช่ป่ะแต่นี่แหละอยู่ๆไปก้าวหน้าไปแต่แกได้แต่พระยาเสียทุกขันเหมี่ยวอยู่ในเกจิตใช่มั้ยโอเคเสร็จแล้วเลยถามมาหมดเลยแล้วพระยาเจ้าเนี่ยมาพระยาสระเลยเว้ยมาพระยาเจ้าเนี่ยพระยาสระเดียวถ้าบาลุรู้มีตะเกกูนุนะโลมาอเนกซุงก็คือแต่เราเจอเนี่ยกูดีกว่าว่าสิงห์จะเลยสิงห์กระบอกมาพากี้สิทีเดียวนูได อะไรประกาศให้รู้สิเจตะรู้เจตะละหาတော့သူတိသဝိနိမောတော်ဓမ္မနာမနာတိရအတ္တဤအတ္တနောနာထောကောဟိနာထောပရောတိယအတ္တနာဤသူတံတေနာနာခံလပတိတုံနမအဲ့ဒါတော့တနေ့ကစမှာသူယုတ်တစ်ခုလို့ကိုတနေ့ကအကုန်ရအောင်သူပြလိုက်ဟုတ်ဟုတ်အဲ့ဒါတကယ်ပြန်ရလေအဲ့ဒါကြောင့်မလို့ကိုနှုတ်နှလုံးအမျက်ဆုံးဒုမုကိုနှုတ်နှလုံးအရင်ကြီးဆုံးရှင်းစင်ဟုတ်ကဲ့ဒီကြည့်နေပါဟုတ်ကဲ့ဒါဆိုသူကနိဗ္ဗာန်က
နည်းဆုံးတော့သူတို့ထင်ထားတယ်ကျွန်တော်ထင်ထားပေမဲ့လို့လည်းပဲသူတို့ထင်ထားတဲ့ဟာမဟုတ်ဘူးမဟုတ်တာသိကြတယ်အတကယ်တော့အနည်းငယ်ဆုံးတော့ထင်ရမယ့်အရာပဲထင်ရမယ့်အရာဖြစ်ပေမဲ့လို့ဒီလွဲမှာသူတို့ကအနည်းငယ်ဆုံးသွားထင်လို့ရပါတော့နော်မှန်ပါဗျာသူတို့ရဲ့အခုတန်တရာဆက်ကလုံးမြောက်ကြည့်ရပါလားမှန်ပါဗျာဟုတ်နော်ဒီလိုရတယ်မှာတန်တရာဆက်ကတန်တရာဆက်ကလုံးမြောက်ကြည့်တကယ်တော့တန်တရာဆက်ကိုတော့သူတို့မသိကြတာဆိုတော့တန်တရာဆက်ကလုံးမြောက်ရေးကိုသူတို့မသိဘူး။အဲလိုမသိရဖြစ်တဲ့အတွက်ရေးတော့သိကြည့်ရပါမယ်။ဒီမှာဗျာ။ဘယ်လိုလဲဆိုတော့လူတိုင်းလူတိုင်းကတန်တရာဆက်ထဲမှာပဲ။ဒီလိုလဲနေကြတယ်လို့လဲနေတယ်။တမလဲတဲ့လူတယောက်လောက်ပြားသမ်းမှာဆိုရင်ကိုပြားပြားပြောင်းဖြစ်မှာနော်။ကဘာလဲကြည့်လို့မသိဘူး။ဟုတ်တယ်ကဘာနဲ့ကြည့်ပြီးတော့ကိုပဲဘယ်ပြင်းချင်းချင်းဘာဖြစ်နေလဲ။ဟုတ်တန်တရာဆက်ကပဲ။အဲ့တော့အဲ့တန်တရာဆက်ကထွက်သွားတဲ့ထွက်မြောက်ရပါတော့ဒီမှာထွက်မြောက်ရဟိုကျွတ်တာဥတည်ရတာဆိုတော့အတော်တော့နေနေတဲ့အရာလို့ပြောတာပါနော်ဒီတန်တရာဆက်ကထွက်မြောက်ရဟာနိဗ္ဗာန်ပဲဟုတ်လားအဲ့နိဗ္ဗာန်ဟာလေးနှစ်တော့အတော်လေးနေရမယ်ညာတော်လေးနေရမယ်အရာဖြစ်ပြီမလို့တလွဲမှာသူတို့သွားနေတယ်ဆိုတော့တော်မကောင်းဘူးပေါ့ခန္ဓာကပြတ်သွားတာဟုတ်တယ်ဗျာသူကပြင်သူကနိဗ္ဗာန်ကိုဝိမုတ်တိလို့လည်းပဲပါလိလို့ပြောတဲ့အတိုင်းလွမြောက်ရလို့သူပြန်လာပါတော့သူတို့လွမြောက်ရတာအကုန်လုံးကလွမြောက်ရတယ်ကွာအဲ့လိုဖြစ်သွားတယ်ကွာဒီနေ့ကဒီဦးအောင်ထွန်းတို့လွမြောက်နေတာမျိုးပေါ့လေနော်တော်တယ်နောက်ဆက်ရက်ဟုတ်တယ်အသာတော့မသားတော့လည်းလွမြောက်ခြင်းရအာတကယ်ယူပလွမြောက်ရေးသမားပဲဖြစ်တယ်နော်သူကပါဒီအာယူပလွမြောက်ရေးသမားတော့မဟုတ်သေးဘူးပြောနိုင်တယ်ယူပလွမြောက်ရေးသမားတော့မှကျွန်တော်တော့လာတယ်ခါတဲ့အတိတ်လည်းမတွေ့တော့အကြောက်တယ်ခဏခက်လည်းပဲမညော်နဲ့အတိတ်လည်းမပေါ်နေပါရဲ့နော်ဒါတကယ်တည်းဆိုရင်ဒုရဒုက္ခရောက်မဲ့ဟာလို့ပြောရမှာပေါ့နော်ဒီအတိတ်တွေနာကြတည်တာလူဟာမပေါ်လည်းမပေါ်တော့ဘူးမညော်လည်းမညော်တော့ဘူးဖြစ်ရင်တကယ်တော့ तू အိမ်ကျရင်တော့ပဲပြန်ရမယ်လို့ तू သိမှာမဟုတ်ဘူးပြောရမှာပေါ့နော်အဲ့ဒီပညာရတာ तू တကယ်ကိုပေါင်းမြောက်သွားလို့ဆိုတာ तू ဒီမှာအတော့ကိုထင်ရှားသွားလို့ဆိုရင် तू တကယ်ပဲပြန်ရမယ်ကိုသိမှာမဟုတ်ဘူးလို့ပြောရမှာအကျိုးသေးတကယ်တော့လေဒီတိုင်းလာ तू ဆက်ကျင့်နေရင်အဲ့ဒီလိုတရားကအမှုမှုလားအဲ့ဒီကတည်းကမေကုန်းကိုဒီလိုမျိုးစိတ်တော်ကြတယ်ဆိုရဟိုကျတော့ကိုရင်ရှိနေချင်လို့လားဟုတ်ကဲ့ပြောတဲ့ဟင်းဆိုပြီးတော့ပြောနေတာသူသူဇလန်ကြီးသူလောကထဲမှာသူကသူ့ဘဝသူသူစတဲ့လောကဖြစ်ပြီးတော့မှာဟုတ်တယ်လူရမမှန်တော့လည်းဘာရောက်တော့မှာပဲသူလိုရတော့ဗျာကိုယ်ကအတိတရားလေးတစ်ခုနဲ့လောကကြီးကိုရှောက်ပြီးပြီးနေကြတာဟုတ်လားဒီမှာအဲ့ဒီမှာကိုယ်ကအတိတရားတစ်ခုကိုဖြတ်ချထားလိုက်ပြီဆိုရင်လောကကြီးလည်းဘာမှ
ดาติเนี่ยไอ้หลุไม่ชื่อออกผิดไปแล้วมองจักเนาะครับเออเดี๋ยวมาสิไอ้บาผิดแต่อิจิริโหแค่เพียงโหลเว้ยสิครับดีบาผิดแต่อิจิริโหแค่เพียงโหลเว้ยสิครับอะตูรู้มองจักครับเว้ยเนาะครับอิจิริแค่เพียงแล้วเว้ยอิจิสระไม่ชื่อออกผิดไปแล้วด้วยมองจักครับเว้ยอิจิริโหแค่เพียงแล้วเว้ยอิจิอาสุราโหดูบ่มีไหนน่ะผิดออกแล้วด้วยบ่ติดออกล่ะเจ้าตูมองจักครับแต่ยะละตนยะตะก็บ่ตูรู้ก็พูดออกเนาะตูรู้ก็เลยไอ้เราอยู่เว้ยครับเออ เออตรัวเลยเว้ยบาตรัวตุญญะตอโลกังอวคตุโหกะราสะตะกาตะโดเนี่ยพระพุทธเจ้าฮอดให้เลยปาลีตะบอกชื่อเนาะตุญญะตอโลกังอวคตุโหกะราสะโมกะราสะครับแม่นบ่ล่ะโลกังโลกะโหตุญญะตอตุญญะอาภิญอวคตุชื่อเนี่ยไอ้หลุเปล่าแก่เลยสุบิรโกตรัวตุญญะตุญญะอาภิญชื่อบ่ล่ะตุญญะตอตุญญะอาภิญอวคตุชื่อเนาะ ตัวนี้โดนโลกอวิคตุโมกะราสะตะกาตะโดตะโดตริทาภิรอบ่เปียตะกาเมรันบ่เปียเนาะตะกาตะโดอเมรันตริทาภิรอบ่กะราสะโมกะราสะแม่นบ่ดาตัวนี้โดตัวนี้อาภิญโลกะโลกะอวิคตุชู่เนี่ยไอ้หลุမျိုးอ้อหาโหย่าတော့ตรุอะเลยเวดาพะยาเยโทมาสิไปกว่าสุดแล้วตัวนี้เนี่ยเนี่ยเกิดสุติหมดเลยดาดูไม่ติตรุไม่ติดาเตเตลีลูกเจ้าพอ ตรุเนี่ยอาสาโหมยาก็เนี่ยแหละที่อาติงกาโหลสุดแล้วอัตตขอตาโหลป่ะนะครับดีมหายานะเนี่ยกล่าวนี้ดีกว่าเนาะนาคิสุนาโหลไอ้ปู่ปู่นี้ดอกมาตุญญะอุตวะปู่นี้เนี่ยตรุติตัวเนี่ยตุญญะสุดเลยอะคุณน่ะเดียวตรุไปบางมันไม่คิดหรอกตรุติตัวเลยบาเลยตรุเปล่าเลยโยปฏิสัตตมุปาทานปัตติติโตตุญญะปัตติติอ๋อไอ้หลุမျိုးเดียวล่ะ โยตุญญะปัตติโตปฏิสัตตมุปาทานปัตติโตตุญญะตีดาปฏิสัตตมุปัตติยาเว้ยปฏิสัตตมุปัตติยาตุญญะตีดาเว้ยเนี่ยตรุสรุปย่อซะเออตะเกร้ออาลุงก็เลยผิดๆผิดๆผิดๆเนี่ยตั้วไล่ได้เลยสรุปไม่คิดดอกไม่คิดดอกไม่คิดดอกเลยสรุปอาลุงไม่คิดดอกหรอกตรุตีดาเว้ยเออไอ้หลุမျိုးหลุตรุตุญญะตีดาไอ้တော့ตรุเลยเว้ยไอ้คุณน่ะပြောกระเดตุญญะโลกังอวคตุหลุสรุปเว้ยปาลีปาฏะบ่เนาะเอ้อล่ะไอ้ตุญญะอ่ะ คุณน่ะเดี๋ยวบาบ่มีสิล่ะลูกสิค่ะเนาะอายุบาสิค่ะตะเกเนี่ยสอบพระเยตุญญะโลกังอวคตุสรว่าคุณน่ะอุปาทานในขณะเตยอะไรแต่มันไม่รู้เลยเว้ยทุกข์ทิศาแท้แก่เตยอะไรบ่ไอ้ทุกข์ทิศาแท้แก่เตยอะไรโหด่าตุญญะตะลักษณะอะไรสุดอ่ะเว้ยบ่ตุญญะตะลักษณะอะไรสุดเลยสรว่าอนัตตะอะไรสุดอ่ะเว้ยดีงาแท้มีมีล่ะลูก ငါခိုးပြီးနေတာလို့အဲတကယ်ငါလောက်တာမဟုတ်ဖဲနဲ့ဒီအစွဲတစ်ခုကပဲငါ့ကိုဆွဲလက်ပြီးတလားလုံနေရတာဘူးလို့ဟုတ်တော့လားဗျာဥမာတကူအဲအရက်တောက်ချင်လုံးလာလို့အရက်ဆိုင်ကိုကြာပြီးတကလားအရက်သွားဝယ်ရတယ်ဒါဆိုတော့ကိုကိုတိုင်ကြီးပဲအရက်ဆိုင်ကိုကြာတယ်အရက်သွားဝယ်ရတယ်ဘာဖြစ်လို့အရက်ဆိုင်ကြာတာတော့အရက်သွားဝယ်ရတယ်ဒါအရက်တောက်ချင်ဘာဖြစ်လို့အရက်တောက်ချင်တာတော့မဖြစ်တော
ก็ยะวะถาบุราปะติโลดอะเนาะเนี่ยว่ายะตอกติแล้วก็บอกแล้วแต่รู้สึกว่าเยตอกเดสุดแล้วกันเยยะวะถาได้สุดแล้ววิเศษเลยอะคู่ยะใส่จาไปแล้วล่ะยะตั้วเวเมียได้รู้สึกว่าเจนได้สุดแล้วปี้ได้เนาะแต่เลนี่เราอีจังเนี่ยออดานามะหุรู้สึกว่าปี้มาบ่หรอกล่ะเนาะแต่สุรุก็ก็นี้โกไหลลงไม่ได้เลยโกลุดาบ่หุรู้สึกว่าหาไม่ขึ้นเนี่ย ตาณัตตะเว้าหมดแล้วเนาะไอ้หลูอนัตตะขึ้นนี่หลูสิงเนาะอ๋อง่าชี้ๆจะไล่ดิแต่หลูไม่เนี่ยมาหมดแล้วโกหกมันดิชี้ๆจะไล่ดิหลูเนี่ยมาเพราะฉะนั้นโกแล้วหมดแค่เนี่ยโกก็นี่ไปแล้วโกลุกตาแล้วหมดแค่เนี่ยโกก็ลุกเนี่ยได้ไอ้เนี่ยสิแท้แจ๋ยาตัวลุกเนี่ยเลยสอชี้ๆจะไล่ดิสุชี้ๆจะไล่ดิสุแต่สถาโกบาลีหลูเปล่าไล่หลูจริงตုံญะเว้าหลูเปล่ามาหมดแล้วไอ้เราตုံญะจี้ ตะพยาไข่น่ะหมดเนี่ยไอ้เนี่ยอุปาทานะขันธ์เนี่ยสัตว์ที่ตุญญาจิไข่เนี่ยหาโอ้พยาไม่คิดได้นอกนี่กลีเนเนจ่าได้ขนาดจ้ะรออารมณ์ของตุญญาจิโหลไข่เนี่ยโหลเทียนตัวได้อยู่ส่วนไอ้ขนาดจ้ะรอที่ดิคว้าว่าเนี่ยตุญญาตุญญะโลกะเอาคือดูดิบาดิชิกกองเราเอาไปเอามาบ่เนาะไอ้ตะเกเราอุปาทานะขันธ์ของตุญญาจิเนี่ยฮะ
ကိုယ်ဥပါဒနာခန္ဓာမဟုတ်တော့ဘဲနဲ့လောကကြီးဆိုလောကလို့ပြောလိုက်တယ်အကုန်လုံးကိုတုံညာလို့လောကကိုတုံညာလို့ကြည့်ရတယ်ဟုတ်လားအဲတဘာဝလောကကြီးဖြစ်တဲ့ဤမြေတော်တောင်နဲ့လူလူလေးပါးတွေအကုန်ဟောတယ်နော်ဒိဋ္ဌာန်ပြောမှားရရောအဲဒီအကုန်လုံးကိုတုံညာကြည့်ရတယ်ဒါပြောတယ်ဆိုဆိုတော့မှတ်ယူတော့တာဟုတ်လားအဲ့တော့ပြောပါစေအဲ့ဒီတုံညာတော့လောကအရောက်ခတူလို့ ဆရာရဲ့ဟောချက်ဒေသနာကြီးဟာငါကိုယ်တိုင်ကိုယ်သိတိချာချာကိုဖူးတွေ့ထားတာလို့ပြောလည်းပဲသူယုံတော့မှာနော်မှန်ပါဗျာယုံတော့သူလည်းပဲအဲ့ဒီဟာတွေကိုတုံညာအဖြစ်နဲ့သူရှုမှတ်တော့မှာလေတုံညာအဖြစ်ရှုမှတ်ပြီလို့ဆိုတဲ့အခါကျတော့လောကကြီးမှာသူပလာခြင်းပါမှာနော်ကိုယ်ကတကယ်ဖြစ်နေတဲ့တုံညာကိုဘုရားရှင်ကသူကအတင်းတုံညာလုပ်ပြနေတာဟုတ်တယ်ဘယ်လိုကအတင်းတုံညာလုပ်ပြနေတာကိုယ်ကတော့မ
ตัวเจ้ากูอดุไม่จ๋าเลยชี้ๆเลยตัวเจ้ากูอดุไม่จ๋าเลยกูเปี่ยวเลยมาเสียป่ะเนาะเออดิพี่อ่ะก็เลยไปตูลุบลุบหมดกูจะว่าตัวตูนาพยาไม่จำนี่แหละหาโกตอกกูอย่างเล่มกูอย่างเทวาลุบกูอย่างตั้วเว่เลยส่วนเองใช่ป่ะตูนี่ตาจีนี่แหละเนาะได้ๆๆเอาลูกซะเนาะตูนากะที่ไอ้ยะตะลีเนี่ยย้อสับไปเสดกูเล่มมาเปี่ยวมาเลยส่วนเองใจแจ๋ามาป่ะเนาะ ตัวหมอตู้เนี่ยต่อมาสิว่าก็อยากลีเนี่ยย้อสับไปต่อมาเว้ยสุดที่เสียถ้าสิว่าสิไปก้าวมาแล้วสุรุเสียชาเลยเก้าได้เลยเนาะถ้าตู้อนาเปาะปูตู้เนี่ยดีโยคะเปาะปูอย่างด้วยสิว่าชาล่ะตัวชาล่ะเนาะถ้าเอ้อคุณน่ะก็บ่ฮู้ตัวชาล่ะบ่เว้ยเนี่ยตู้อีเย็นเนาะว่าถ่าได้หาล่ะแลอีแล้วตู้ชาเนี่ยล่ะสันดาราทุกข์ใครเนี่ยเฮ็ดแต่ตันดราเยอะนี่ปิ๊ดตู้ก็ชาคายปิ๊ดบ่าวนี่เนี่ยล่ะ ไอ้โลเนี่ยตู่อย่าไปเล่นใจไปแล้วชอบเลยด่าเนี่ยอ๋อไอ้ตู่ลุกดาตู่ลุกดาไม่เข้าใจเอ้ยไอ้หลุมမျိုးหลูกูลุกดาตะคูได้หากูลุกดาล่ะไม่เข้าใจแต่ติดตอโจโหกอกกว่าเนาะกูอเจ๋งนี้ตะคูว่าเนี่ยปิ๊ดอ้วยบ่เนาะกูกูก็มาลาบีเอ้อเด้ขึ้นน่ะจีนี้เนี่ยอ้วยบ่ดีซวยอ่ะนี่ปิ๊ดกู ใครนี่ลูกเสียงเนาะอาตยัดเนี่ยน่ะบ่เนาะตะเกมาตริวดาแม้ตริวดาลุเตตริวดาลุเตสร้ากูซ้าเลยเหรอซ้าเลยว่าละงาซ้าล่ะโตมหุจาตันตระหานี่ก็ไปซวยอ่ะนี่แหละงาซ้าเนี่ยล่ะงาโหบีงาโหดล่ะซวยอ่ะโหดล่ะเอ้ยลูกงาต้มนี่งาต้มน่ะล่ะซวยอ่ะต้มน่ะล่ะนี่แหละเนาะกูเบ้ลูกบอกมาเว้ยเอ้ยเอ้าจี้โหกูอ่ะนี่ก็ อาตานาบ่ฮู้หาลุตีไล่ลุนาบ่เว้นเนี่ยเว้นเจ้านาอานี่ถ้าลุนี่ยาล่ะเนี่ยแต่เว้นเจ้าลุนี่ยาล่ะแล้วสิจ้าจ่าไล่ตันตระเยสุเปยาอุฑันอุฑันตอดาขึ้นออกมาเว้ยเนาะเจ้าเนี่ยเล่ออกมาเว้ยเนาะอะแค่ซั้นเล่ออกมาเว้ยเออหลุงาลุฑาหาลุขึ้นลุฑามะลุแค่กูมณีไหนละกูใส่ยานี่ลุลุฑาอ๋อถ้ากูกิเลสตาโหพอเนี่ยเนาะตะเกเรากูลุฑาโหอะตะเรากูลุฑาลุก็ขึ้นน่ะบ่เนาะ กูลุกดาลุกขึ้นโซโจจิได้ครับอ๋อถ้างาลุกดาบ่ฮู้งาลุกดาบ่ฮู้ลุกเลยถ้าบ่ดูลุกดาเนาะอ๋อกิเลสตาโหลล่ะเนาะกิเลสตาโหก็งาติญาเนาะที่ก้องสิที่ต้องสิเลยบ่รู้ลุกเนี่ยขึ้นได้ล่ะเนาะวิบากโหลล่ะเนาะเอ้อวิบากโหลล่ะพี่วิบากโหก็บ่รู้ลุกดาเนาะกรรมโหจองเลยเนาะโอ้งาดีกันแล้วเว้ยจำนี่ล่ะโหดีกันจำนี่ล่ะสิเนาะดีกันหางาโหตะเกร่อก้องจูบ่ไปบ่ล่ะ ทุบไปเบี้ยนี่บ่ล่ะลูกตู้ลักษณะโอ้สิไล่ไปจ้ะตันตระแล้วลักษณะเนาะดีกันอย่างวิบะวิบะจังกิเลสตากิเลสตาจังกังขึ้นนี่แหละอีปี้ขึ้นนี่แลนี่แหละตันตระโอ้เป็นลักษณะเปลี่ยนไล่ไปอ๋องาตู้ลูกโหอดุไม่จ่าได้เปลี่ยนขึ้นนี่ล่ะล่ะบ่ดิโลမျိုးนี้ขึ้นไล่ลูกสิตู้บ่มาอิญญานาเปลี่ยนไล่ล่ะเนี่ยเปลี่ยนเนี่ยตู้บ่มาอิจเวนเลยสรุปว่าแล้วเว้ยแก่ตัวมาบ่ล่ะเอ้อไอ้หลุမျိုးลูกเปลี่ยน
ကိုကိုကြီးကိုကြည့်ကြည့်လိုက်တော့သူတို့ဘာမှရကြမှာဖြစ်ဖြစ်ပါအဲ့ဒါလည်းတော့ဟုတ်ပါရဲ့မဟုတ်တာအတော့မှတောက်လိုက်တော့ဟုတ်တယ်အဲ့ဒါသူတို့ဘုရားဘာသာတပါးလာလုံးတော့ကျောင်းမစိုးခရစ်ယာန်တွေလည်းအဲ့တိုင်းပဲဘုရားတွေလည်းအဲ့တိုင်းတော့တနည်းကဘယ်သူလဲကြာဟိုဦးစိုးအောင်ကနေကြိုးပြီးပေးလိုက်တယ်ဟုတ်တယ်ဟိုလည်းဦးသားလွင်ကိုပေးတယ်ခရစ်ယာန်တရားရဲ့ပေးတာပေါ့နော်အဲ့
ဟုတ်တယ်ဗျာသူတိုင်းမှာဒီမောကအကုန်လုံးကြည်ကြည်မျိုးတော့ကြည်ကြည်မမြင်တာလားဟောမော်တော့မော်လေးပဲဟုတ်ကဲ့အဲ့မော်လေးပဲတကယ်တော့ပုံနေတာဟုတ်တယ်ဗျာဟုတ်တယ်ဗျာသူတိုင်းမှာဒီမောကအကုန်လုံးကြည်ကြည်မျိုးတော့ကြည်ကြည်မမြင်တာလားဟောမော်တော့မော်လေးပဲဟုတ်ကဲ့အဲ့မော်လေးပဲတကယ်တော့ပုံနေတာဟုတ်တယ်ဗျာပုံနာသူကြည်ကြည်တော့ဗနာမိတ်တယ်ဗျသူကပြင်ညာကြီးဘယ်လောက်ကြာနေတယ်မသိ
ိတ်ရှင်တန်ပါလို့ထင်နေကြတယ်။တို့ဘုရားနဲ့ဘုရားလက်ထက်ကဒီစတာရိပုတ္တရာတို့ရမောက္ကလန်တို့ဆိုတဲ့ပုဂ္ဂိုလ်တွေဒါဆိုရင်သူ့တစ်စုံတစ်ခုပေးတဲ့သူကိုလည်းပဲသူချင်းရှင်းတန်းနေမယ်လို့ထင်တယ်။အခုတော့သူ့တစ်စုံတစ်ခုပေးတဲ့သူကိုသူကနေပြီးတော့နေနေကြတာအကြောင်းရုပ်ကလေးလို့စတာရုပ်ကလေးလို့နေနေကြတာ။အဲ့ဒါနဲ့ဒီလိုကနေတင်းတင်းနေနေအခုတော့ကျွန်တော်လည်းဥည်ရစိန်လေအဲဒီကူလာကြတယ်ဒီကနေ့ပြောတယ်ကျွန်တော်အစားနေတာကျွန်မလေးကြီးဖြစ်ဖြစ်ပြောရမှာလေကျေးဇူးပါဟုတ်ကဲ့ဘုန်းကြီးနဲ့ကျေးဇူးပါဟုတ်ကဲ့ဒါဆိုကျွန်တော်တို့သုံးတဲ့စကားလုံးနဲ့ပါလေလူဟာလူလူချင်းအစီရဲ့သားဖြစ်ဖြစ်ဒီနေ့များဖြစ်ဖြစ်ကျန်တဲ့တဲ့ဖြစ်ဖြစ်စတားလေးကြားနေအောင်မိလာမို့လူသားလို့ခေါ်တာလေကျောင်းလို့ခင်ဗျာတကယ်နေ့ရက်အလုံးလုံးမှာနော်နေ့တစ်ခုတစ်ခုဒီဝင်လေးကိုတစ်ခါလေးပါကိုတစ်တက်လုံးအသက်50ကျော်ကြီးအထင်ကမချုပ်ဘူးအင်းတကယ်လို့လည်းစည်ပြီးတော့မတတ်ဘူးလည်းဝင်ရတယ်ကအဲ့ဒါလည်းအဲ့ဒါမြေယူလေးရတာအဲ့လိုစတဲ့ဟုတ်တယ်ဟုတ်နော်ပြောနေကြအဲ့လိုပြောတိုင်းနေပြောတော့သူတို့ယူယူလေးနဲ့ကတည်းကမော်လေးစားဆန်ကြလို့တန်ကြတာဟုတ်တယ်ဆိုလိုတာကတော့ဖြင့်ငါငါတယောက်တည်းနဲ့မပြီးဘူးလို့ဆိုတဲ့ဟာကတော့တကယ်ကမပြီးရတာအဲ့လိုတွေ့ကြတဲ့အခါလဲကျတော့ငါးလေးကိုတွေ့နေပါပြီသူကတည်းကတွေ့ပြီးတောက်တဲ့လူမဖြစ်အောင်ဟုတ်တယ်နောက်အခုကျတော့တခါမက်ကူပွားမက်ကူပွားတော့ခင်ဗျားကဘယ်လိုသဘောပါလဲကိုယ်ကတော့ကိုပြောင်းလို့ပြည့်နေတယ်ဘယ်လိုလဲ။မဲ့ကလေးပါတော့သူ့လာမကိုကိုကားနဲ့ပြည့်နေတယ်ပြင်ရတယ်ဒီထဲမှာပါနေပြီလား။အာပါ။သူ့ကိုလည်းကိုကားနိုင်ကြတာပဲ။ကားနေ။ဟုတ်တယ်။ပြင်းတယ်ပြင်းလိုက်ခုတ်တယ်ခုတ်လိုက်။ဟုတ်တယ်။ပြင်းထားတယ်ပြင်းထားလိုက်တော့မှာပဲ။မဲ့နဲ့လည်းတော့ရပါပဲလေတော့ဟုတ်ပါလေ။သူကတော့တော်တော်ဘေးကင်းရန်ရှင်းလုပ်ပါပါဗျာဒီလိုပါဆိုတော့။ဒါကြည့်ရစင်းကခင်ဗျာအမေယူခေါ်ရတဲ့ဒါလေးဆိုအဲ့ဒါတော့နာမည်တလိုက်ပြေ။ဟုတ်ကဲ့။ကျန်တန်နာရာကိုစီစီလေးပေါ်ပေးကြတာမှာ။ဟုတ်တယ်နော်တလေးဟုတ်တယ်အဲ့ဒီအိမ်ကဟောတယ်လေဒီဦးဦးဟောလိုက်တာဟုတ်တယ်ဗျာအမှန်တော့လောကကြီးကိုလည်းသိနေတင်တာပဲဗျာနော်တို့တို့ရဲ့ဒီဗုဒ္ဓဘာသာကတကယ်တော့လောကကိုတိတိခြားခြားကိုသိချာပြီးတော့ကြည့်အောင်လုပ်တာဖြစ်နေတယ်မသိကြဘူးဗျာတော့တကယ်ဒီကဒီကဒီကသူနှစ်ချက်တော့ဟာဟုတ်တယ်ဒီနှစ်လောက်မှာတော့ဒီ6လောက်ကတော့တအားကျွန်မညံတယ်ငါညံကြောက်ပါလေ။အဲ့ဒီအနေနဲ့ကခွေးမနာနဲ့မိမိမျိုးကလည်းမနေခံ။တော့ကျတော့လုံးလုံးနဲ့ဒီညာနဲ့ဒီစိတ်နဲ့ပြတ်သွား။ပြတ်သွားလိုက်ပြီ။ဟုတ်ကဲ့ပြတ်သွားပြီ။အခုကျတော့ကလောကလုံးကြီးချုပ်ပြီ။အခုပြီးရဲဘာလို့ကဆိုရင်အမေကမွတ်နေလို့ရချုပ်နေတဲ့သူတို့တော့ချုပ်သွား။သူတို့ကဘလောက်ပြောင်းသွားလို့တူတူရတယ်။ပြင်းရတယ်ဆိုဒါကိုသူတို့ပြန်ပြီးတော့သူတို့ကဘာလို့လဲဆိုသူတို့ဝါနဲ့တိုက်ပါပါ။ဒီလိုတော့တိုက်မှာတဲ့အတုပြရပြခန္ဓာကခန္ဓာကိုယ်ယူမှရှိနေတဲ့ဒီသန္တာကဒုက္ခကိုဆက်ကြလိုက်သူ့ပြင်ကိုယူလေးကြတယ်ဟုတ်ကဲ့တသားလေးကြတဲ့သူပေါ့ဘယ်လိုနဲ့ထားလိုက်ထားလိုက်ပါလဲတသားလေးကြနေတဲ့လူသားလေးလားသိရရင်ဘယ်လိုမချမ်းနေပဲနေမှာဟုတ်ပါရဲ့အဲ့လိုဆက်ပြလိုက်တဲ့အချိန်လေးပဲခန္ဓာပြောတဲ့တကယ်ကိုကြည်စည်တရားတို့တကယ်မေတ္တာတရားတို့တကယ်ကရုဏာတရားတို့ရတယ်လို့အဲ့မှာမှတကယ်သင်တယ်လို့ဟုတ်ပါရဲ့အခုတို့လုပ်နေတယ်ခံရတာလုပ်ကြတယ်ဒါမှတော့ဘဝရည်တရည်ဆောက်လိုက်တာဒါဘဝရည်တရည်ဆောက်ကြပြီအဲ့ဒီမှာဝင်တကယ်လုပ်တဲ့သူကတကယ်ဘဝရည်တရည်အကျိုးတွေတူးကျိုးလုပ်ကြတာများဟုတ်တာပေါ့အဲ့တော့ကိုယ်ကွက်ကိုမြင်တာပဲဟိုတန္တရာဒုက္ခကိုမြင်တော့ဟုတ်ပါအမှားတော့လူဟာလောကရဲ့အကျိုးဆောင်ဖြစ်နေလောကရဲ့တောင်းလျှောက်သူဖြစ်နေလို့ပြောပြရမယ်ကိုယ်ကလည်းလောကသားတစ်ယောက်ဖြစ်နေလို့ဆိုတယ်အဲ့ဒီလောကကိုယ့်ရဲ့အပြစ်မဲ့ကလောကဆိုတာဟုတ်ကိုယ်တောင်းလျှောက်ကောင်းမသိဘူးအော်ငါလုံနေတဲ့အလုတ်ကလည်းပဲတကယ်တော့လောကကိုစောင့်ရှောက်တဲ့အလုတ်ဖြစ်တယ်လို့ခေါ်လို့မသိဘူးဗျာမသိတော့လည်းပဲကိုလုံနေတဲ့အလုတ်ဒီပဲနဲ့ဒါကို့အတွက်ပဲလုံနေတာဆိုတော့လောကကိုဖျက်ဆီးနေတာဖြစ်သွားတယ်လို့ပြောပါမယ်ခုနပြောသလိုပဲလူယုံလုံတယ်လူယုံမှာဝန်ထမ်းနေကြတဲ့သူတွေဟာတကယ်တမ်းစီတို့ကတော့ဝန်ထမ်းနေရတဲ့သူပြီလောကကိုစောင့်ရှောက်ရတာဆိုတာတော့ထင်ရှားတယ်လို့ပြောပါလို့အဲလိုထင်ရှားတဲ့သူကတောင်းပါသူဆောင်ချောက်ဘောမပေါ့တယ်ဟုတ်တယ်သူ့ကိုပဲသူထုတ်ကြည့်ရမယ်ဗျာသူ့ကိုအတွက်အကွက်ကောင်းလေးပါလေးရမယ်ဆိုတာပဲလို့တာပဲဗျာကိုလုံးကိုကိုလုံးနေတဲ့သူဆိုတော့မပြောနေတော့လို့ပြောအောင်ပါတော့ကိုလုံးကိုကိုလုံးနေတဲ့သူလည်းတကယ်တော့လောကကိုဆောင်ချောက်နေတာပါပဲဥမာမိသားမောင်းနေတယ်ဒါလောကကိုဆောင်ချောက်နေတာဘောတော်ကမောင်းနေတယ်သူ့မို့မိသားတွဲဆောင်နေတယ်ဒါလောကကိုဆောင်ချောက်နေတာပဲဒီနေရာဘုရားကနေပြီးတော့တွဲရို့ဖြစ်တာဆိုပြီးတော့ဖြစ်သေးတာတွေပါလေသူလုံးဒါလည်းလောကကိုဆောင်ချောက်နေတာအဲ့ဒါသာလားလို့ဆိုတော့ကိုပစ္စည်းတွေကိုရောင်းနေတယ်၊ဝယ်နေတယ်။ဒါလည်းပဲလောကကိုတောင်းကျောက်တယ်ဗျာ။ကိုကြောက်တဲ့အကွက်ကနေပြီးတောင်းကျောက်နေတာပဲလား။ဟိုဆရာကြီးတို့ဈေးကုပေးနေတယ်။တကယ်ကိုလောကကိုတောင်းကျောက်ရတာလေးသားရောမဟုတ်လားဗျာ။သူတို့နာထမ်းမကျန်းနေရတာနေပြီးတော့နာထမ်းမကျန်းတာပျောက်သွားအောင်။ဒါကကိုတောင်းကျောက်ပေးနေရတာပဲ
Ailu segura rulu dia hora rulu macam macam dah, hebat hebat. Kau baca gua yang ni, wen ni kalian, lepas aku sangat jauh tahu apa. Tapi kalau gua sini ni gua ni bela, lu tahu mau beli dua apa, no? Tapi si dia nari thalu, si dia nari thalu dek, si dia nari dek kalau nama, jual ni ni mawar ni je. Tapi lo, tu bawa mac gua ni je, sangat jauh dek, si dia thalik dah malu, dia je. Tapi lo, adi tu bawa mac, tu ni aku tahu, wen saja macam tu ye, terus thalau ni dek. ตรุก้องตัวออกตัวนี้ก็สร้างช่องมาหมดแล้วเนาะไอ้ตัวนี้รู้สึกแต่ทาราดีอย่างเงี้ยนะแล้วก็ปีหน้าทาราแล้วนะปีหน้าสุดแล้วก็จะอะไรอยู่เนี่ยตัวนี้รู้สึกจะตัวอะไรสิได้ลูกก็จะเป็นเยอะแค่ไหนล่ะเดี๋ยวเราสิจะก้าวมาเว้ยตู้บอกมาอันนั้นกูจะช่วยอะไรสิจะตู้บอกเนาะถ้าก้องมองมองตายอ่ะป้าที่เสนอหรือกูอาลิซาบีจะรับเยอะมือตัวนี้เสนอหรือส่วนนี้บอกเนาะที่มองนี่ไปเลยเอาในตัวช่วยเลย เออแล้วดูอ่ะดองไส้แต่ทาลุยาเลยโอเคลงเอาอยู่ได้ต้องเอาอยู่ยาละบาลุเนี่ยอะไรลูกเนี่ยแล้วก็เนี่ยลุเนี่ยบาเลยเนี่ยบาเลยสวยจริงๆอ่ะเออดูเนี่ยตะคู่ลุเนี่ยละกูอ่ะลงกาด้วยลงเนี่ยลงกาด้วยลุเนี่ยเป็นด้วยลุงอ่ะหาตูดาไส้บาเลยไส้แต่บาเลยสวยลงเอาต้องชอบนะเออไอ้ลุเนี่ยลุตะแกชื่อจะบ่ก้าวนะพระมุสลิมนุสวาเรียเลยเว้ยตุ้ยยามาละ ตุ้ยยามาสระจุดว่าเราไม่ใช่เรื่องบาราอิตยาสินะตุ้ยนะเขาบอกไอ้บ้าบ่าวนาอิตยาเขามาต่อโอ้จุดว่าเขาบอกอะไรเนี่ยเขาดูไอ้บ้าบ่าวนาแล้วก็ไม่ใช่มาเนาะที่มุสลิมบาราเล่แล้วก็ไม่ใช่มาเนาะตุ้ยมันล้มมัวดีลูกตาตุ้ยจะช่วยเนี่ยไปจุดนี้บ่อย่างนี้บ้างเลยแต่ตุ้ยเบี้ยวนะเบี้ยวนี่เอาเด้อตุ้ยอาวุธการโน้ลูกเนี่ยตุ้ยจะเก่งล้มมัวดีลูกสุดที อัตรุสิที่มันขนาดเราเห็นเนาะอัตรุสิเนาะตู้อุบาทันลีบาร์เรามาที่อัตวารุบาทันสุดเลยใช่ไหมโอ้เนาะใช่ไหมอัตวารุบาทันสุดอัตรุสิเกะเกี่ยวเท่าซ่าเนี่ยตาบีจีเดียมเกี่ยอัตวารุบาทันลามาเว้นเนาะที่อัตวาราลุสุดเลยกูอาราบอกมาอุบาทันสุดที่ตัวลานาบอกเนาะใช่ไหมเอริอุบาทันอุบาทันลีจะเทมา ยี่ยี่ดูอุบาทันลุงยาดาวเนี่ยจะดูยาเยอะแค่ไหนก็จะคุ้นชื่อกันดีด่าเออเยอะมากเลยดิอาตมาดูบาทันอ่ะคู่ท่าลุงยาดีลุงงูขามยุ่งขลังอ๋อแต่แกจะรออาตมาดูบาทันจะรู้เลยท่าละมาลุงท่าละมาเลยแกท่าไม่ได้ท่าไม่ได้แล้วก็จะรู้ท่าตัวเรื่องขามยุ่งมาที่ตัวจ้าเรื่องไอ้ที่ตาโง่ไว้ไอ้ยาวเนี่ยจะรู้สิ่งเดียวแต่ว่าเราไม่รู้โอเคจะรู้บ่าวจะรู้จ้าว ฉันรู้อุตส่าห์จะไปทำนี่ก็จะเอาที่จะทำนี่ก็จะรู้ลงมาเอาเด้อที่แกเอาเด้อที่แกเอาตัวเนี่ยลูกเจ้าตัวอะไรลูกเจ้าตัวอะไรตัวรู้กูมันจะเนี่ยได้หายยืนยันเนาะกูกูข้างยานาบ่มองไม่เจอเอาเด้อตัวรู้กูมันจะเนี่ยได้หายยืนชีวิตไหมมองไม่เลยได้ยินเราดูพอตัวละพอตัวละเราเลยดูนี่เนี่ยตาต้องรู้ดีตัวละชุดกูเราเนี่ยชนะตัวมั่วเอาเด้อ แล้วก็ยี่ตัวดาวมาเลยรู้เรื่องเลยเว้ยมันนี่จะท้องดาวเนี่ยช่วงนี้เจ็ดอีกเนี่ยมีเจ็ดอย่างละมั้งล่ะอยู่ได้รู้ได้คู่ที่แบบว่าตามมาตัวเต็มอย่างเอาเดี๋ยวตัวคิดการเองมาดาวเนี่ยคู่ที่เลยเว้ยมันนี่เราถ้าจะเรามาเว้ยเออรู้ถ้าจะเรามาคุณเอาดีมุกเรื่องที่เลี้ยงลูกไปเลี้ยงยาลายเนาะเอาง่ายเองมันส่วนใหญ่ตุ้มเนี่ยมีดีแต่ละทุกเช็ดยี่มาละเหรอเอ็งน้ำมันส่วนตุ้มมีดีทุกเช็ดยี่ตัวขันยาบีแต่ละตุ้มมัน
ไอ้ลูกเนี่ยงามมันซ้อนเนี่ยแหละเว้ยตู้ปะโทไม่ยอมไม่เสียไม่ยอมนะတော့เนี่ยมาเว้ยลูกทีนี้ขี้ด่าอ่ะดิโมคราซีไม่เข้าล่ะนะเนาะไอ้ดิโมคราซีผิดล่ะแหละตัวน่ะတော့มันนี่တော့เนเน่တော့ย่อตัวเลยလို့ပြောออกมาหมดล่ะดาတော့ตะอู้จีนสีมาไม่ถูกเนาะแต่จีนสีมาพอล่ะไอ้ตัวนี้ย่อตัวล่ะนี่แล้วไปสิอ่ะเนาะอีโมฮัมหมัดทุกข์ก็ตัวเรามาถ่าจักไปหมดทีเนี่ยไอ้တော့เลยเว้ยดีลูกนี่เดี๋ยวมาถ่าเนี่ยอ่ะတော့ไม่ตัดไหนมาหูดีลูกဆိုတော့ကိုကိုကိုဖြောက်ပြတာပဲကောင်းပါလေလို့ဆိုတော့သူလှုပ်တာတော့တကယ်တော့အဲ့လိုဆိုတော့လည်းပဲသူလည်းငါမရှိသူမရှိဘူးရောက်တာလို့ပြောပါပါလားငါမရှိသူမရှိရှိပြီးရောက်တဲ့ထာဝရဘုရားကြီးကိုပဲသူတို့အားလုံးကြည့်ကြတာထာဝရဘုရားဆိုတာကြတော့လည်းပဲမရှိတော့တာခေါ်တာတကယ်ဆက်တော့လည်းတတိကျင်းကြီးရဲ့သူတို့ဥဒိမာတကယ်တတိကျင်းကြီးကိုဥဒိမာသူတို့တွေထာဝရဘုရားကိုဖွင့်ကြတာဆိုရင်အဲခုနလူရဲ့ဥစ္စာတွေကိုရေးတဲ့ဒီအားရမှာဒါတော့ဘုရားဆိုတာအကောင်းမဟုတ်ဘူးဘုရားပရမတ္ထတွေပြောရမှာပဲဗျာဟုတ်ပါဗျာ
ไอ้ปรมัตถะฤาโหตูเจียงนาซงไปแล้วเจียงขึ้นมาเนาะเจียงขึ้นแล้วตะแกโกบามันไม่ใช่แล้วตภาวะอสัจจีโหลตูบอกอ่ะตัวเดียวนี่ตภาวะอสัจจีโหลส่วนเองแหละนายปิสิฤาโหขัดตะคูได้แท้ไปหลุดเลยหลุดนี่แหละนายขึ้นล่ะมะล่ะเออแล้วก็เลยเดียวนี่ล่ะบ่เปียถ้าတော့เลยเว้ยไอ้นี่โหลไม่ผิดไปแม้ဘုရားသူတစ်ပင်နေတစ်ပင်ပေါက်လောက်တဲ့အနေထားရှိလို့တစ်ပင်ပေါက်တာနော်နောက်ဒိဋ္ဌံနေဒိဋ္ဌံဖြစ်လောက်တဲ့အနေထားရှိလို့ဒိဋ္ဌံဖြစ်တာနော်အဲလူသူတွေလည်းပဲလူသူဖြစ်လောက်တဲ့အနေထားရှိလို့လူသူဖြစ်တာနော်တကယ်လို့တော့ပေါင်းကျင်တာနေဒီအဲ့ဒါကိုခွင့်မပြုဘူးဆိုရင်တော့ဒိဋ္ဌံနေလည်းဖြစ်မှာမဟုတ်ဘူးလူသူတွေလည်းဖြစ်မှာမဟုတ်ဘူးတစ်ပင်နေလည်းဖြစ်မှာမဟုတ်ဘူးလို့ပြောရမှာနော်အဲအဲ့လိုမျိုးလူဖြစ်တာကိုအဲ့ဒီ evolution ကိုသူကလက်မခံဘူးသူကတော့အဲသူကတော့အနိုင်ပစ္စည်းတွေကိုခွက်တခုနဲ့ထည့်ပြီးဘူးတခုနဲ့ထည့်ပြီးဒါတော့လှုပ်နေတာနဲ့ပဲအလုပ်လျောက်နိုင်လေးဖြစ်လာမလားတဲ့လှုပ်သူမရှိရင်တော့ဘာမှဖြစ်ပါဘူးပေါ့ကလတိုင်းတစ်လုံးကလှုပ်သူမရှိရင်ကလတိုင်းတစ်ပါးသူဖြစ်မလားတဲ့လို့ဖြစ်တဲ့ဖြစ်ကြပါတော့အဲကတိချင်းကတော့သူကတော့ဒါဝရကတော့လှုပ်တာပဲဒါဝရဆိုတဲ့ပစ္စည်းကတတ္တဘာဝပစ္စည်းလို့ဆိုတာမျိုးပြောနေမယ်လေသူကတော့တကယ်ကိုဝိညာဉ်တော်ကြီးပဲဝိညာဉ်တော်ကြီးဖြစ်တဲ့အတွက်သူကပြင်လှုပ်ဆောင်သူပဲကတားပဲပေါ့ဗျာအဲလိုကတော့သူယူတာပေါ့အဲ့လိုယူဝင်မလို့လည်းပဲတကယ်ကြတော့ဘာမှရှိတာမဟုတ်ဘူးသူကပြောတာနော်သူတို့ဘုရားကိုယ်တိုင်းနောက်ဆုံးဘာမှရှိတာသူဖြစ်မှာနော်အဲအဲ့လိုမျိုးလိုအာရုံပြုတာဆိုတော့သူတို့ဝါရတာတော့ကယူဆုံးမိုးသွားရင်ဘယ်မှငုတ်သွားမှာနော်ငုတ်သွားမှာငုတ်သွားမဲ့ဆိုတာဘာမှလုံးလို့ရမှာမဟုတ်ဘူးပြောမစင်တော့အခုလှုပ်ထားပြီးသားဖြစ်တဲ့တက္ကရာတွေဘာတွေလို့ဆိုတာလည်းပဲတကယ်ကိုသူတို့ဒါမလုပ်ရဘူးဖြစ်မှာနော်နောက်ဆုံးပြီးဒီအခုပါကလုံးဆိုပြီးတော့ဒီမျိုးပွားတာဟုတ်ပါဒိဋ္ဌာမျိုးပွားတာတွေပေါ့နော်ဟုတ်ပြီးကြတွေကိုပွားယူတာတွေမေထုံမဲ့ဟုတ်တယ်မေထုံမဲ့တဲ့တော့မကဘူးဥမာကျုပ်ရဲ့ဆဲတစ်ခုကိုယူလိုက်အဲ့ဒီဆဲတစ်ခုကနေကျုပ်ဘုံသာသူလောက်လိုက်အကျုပ်ဘုံသာသူလောက်လိုက်တာဆိုတော့ကျုပ်ရဲ့ဒီသုတ်တို့လို့ဘာတော့လည်းမဟုတ်ဘူးဒါအမမျိုးသုတ်လည်းပဲဘာဖို့မလို့ဘူးကျုပ်ရဲ့ဒီကိုယ်ထဲကဆဲတစ်ခုပဲအဲ့ဒီဆဲတစ်ခုကနေပြီးတော့အဲ့ဒါကိုကြီးဖားလာအောင်ပွားလိုက်ခြင်းကျုပ်ဖြစ်လာပါတော့။အဲဒါကလုံးဖြစ်တယ်လို့ဒီလိုမျိုးသူပြောတာလား။ဒါကလုံးကြည့်ရင်ဒီကလုံးကိုသို့ပထမစလုပ်လိုက်တယ်။နောက်နွားတွေဝက်တွေတော့လုပ်ပြီပေါ့ဗျာနော်။အသိုးတွေဝက်တွေနွားတွေကိုလုပ်လို့ရတယ်လို့လူလည်းပဲလုပ်လို့ရတယ်။လူလုပ်လို့ရတာကိုခုစရတော့ကန့်ွက်နေတယ်ဗျာ။ဟုတ်နော်။ဘာဖြစ်လို့ကန့်ွက်တာတော့လို့မေးရင်ဟောဒီဘာသာတရားကန့်ွက်တာနော်။တို့တို့ဗုဒ္ဓဘာသာနိုင်ငံမှာလာလာလုပ်ပြီ။ကမ္မမှာမဟုတ်ဘူးလို့ပြောကြတယ်နော်သူတို့ကတော့ဗာပြစ်လဲဆိုတော့ဘယ်လိုလုပ်ကမ္မတာလဲလို့ဆိုတော့ဒီလူကဘုရားဗာပြစ်တာပဲဘုရားဗာပြစ်တာဖြစ်ရတယ်ပြီးတော့သူကလုံးလို့မရဘူးဘုရားကလုံးရတယ်အဲလို့ဆိုတော့သူတို့ရဲ့ဒီဘုရားဝါဒကအဲ့လောက်သိပ္ပံရဲ့တိုးတက်မှုတော့သူတို့ဟန်တာနေပြီနော်ဒီကတည်းကအဲ့လိုမျိုးကလေးသူတို့ကဆိုခင်ဗျားရဲ့ဆဲတစ်ခုယူပြီးကြလားခင်ဗျားလုံးလိုက်ခဏလှုပ်လိုက်တော့ဒါနောက်ဆဲကနေပေါက်ပွားလာတဲ့ခင်ဗျားပေါ့နော်သူကလူဖြစ်သွားပြီဆိုရင်သူလူခွင့်ရရမှာပေါ့ဘာမှလူခွင့်ရချိုးဟုတ်တာမဟုတ်ဘူးလို့ပြောရမှာပါနော်တကယ်တော့ခဏဆဲကိုဒါနောက်ထပ်အမှန်တော့ကိုယ့်ရဲ့ဆဲတစ်ခုကိုနောက်ထပ်လှုပ်လိုက်လို့ကြည့်ရမယ်ပဲကဲဒီလူလည်းပဲလူလေးဖြစ်လာတာပါမဟုတ်လားဥပမာလို့ကျုပ်တို့ရဲ့ဆဲလေးကိုယူပြီးတော့ကျုပ်တို့တယောက်ပြောင်းမလုပ်ပြန်မှာလည်းပဲကဲကျွတ်တို့မိန်းမနဲ့ကျွတ်တို့နဲ့ခေါင်းပေါင်းပြီးကြလားလူလေးတယောက်ဖြစ်တာကြတော့ဖြစ်နေတာပဲဖြစ်နေတာပဲဥစ္စာကြီးပဲအဲ့ဖြစ်လာတဲ့လူလေးကိုကျွတ်တို့ကလူလို့အသိမှတ်မပြုဘူးလားဒါကျွတ်တို့ရဲ့ဒီရုပ်ကနေပြီးတော့ဖြစ်လာတာဆိုဖြစ်တာပဲဟုတ်လားဗျာကဲကျွတ်တို့ဆဲကနေယူပြီးတော့လှုပ်တဲ့လူကြတော့လေလူလို့ကျွတ်တို့ကအသိမှတ်ပြုမှာပေါ့နော်ဘာမှလူခွင့်ရေဆုံးချုံတာမဟုတ်ဘူးလို့ပြောရမှာပေါ့နော်သူလူဖြစ်လာရင်သူလူလိုပဲအခွင့်အရေးရဒီလူကဖန်ဆင်းလိုက်တာမှမဟုတ်ပဲဒီလူကပြစ်စပ်ပါကြရရဆိုတော့သူကတကယ်လို့ဘလို့လူဖြစ်တဲ့ဘယ်နည်းအဖြစ်လက်သေးလျာပဲတို့ဆိုကျွန်တော်တို့ဆိုသူတန်တာရဲ့ဝတ်ကောင်မဖြစ်ဖို့ပဲကြည့်ကြတာပဲဒီလူကဝတ်ကောင်မဖြစ်ဖို့ပဲလက်ထောင်နဲ့ချီကြည့်နေတယ်ဒီလိုဟုတ်တယ်အဲအဲ့လိုမျိုးလူတို့တို့ဆိုရင်ခွင့်မပြုနိုင်ဘူးဖြစ်နေတယ်ဥပဒေတွေနဲ့ကိုတားတာတွေပါလေကိုပဲဥပဒေတွေတော့တချို့နိုင်ငံတွေဆိုပြုပြီးနေကြတာနော်အဲ့ဆိုလိုတာကတော့ဒါဘာလို့လို့လောက်တာတော့လို့မေးရင်တို့ဟာဒါအိုက်ပါဒသနာအရာအစ်စ်ဆုံးဟန်ဒီနဲ့လို့ဆိုတဲ့အမျိုးပေါ့ဗျာအဲ့လိုအိုက်ပါဒသနာမျိုးဟာတေယုတ်ပြီမှာပေါ်ခဲ့ဦးရဲ့ဗျာတေယုတ်ပြီမှာပေါ်ခဲ့တာကဉာဏ်ပေါ့နော်ဆရာဉာဏ်လည်းအာယုဘတာတနာပဲတခါဉာဏ်ကဘာလို့တေယုတ်ပြီထွန်းထားသွားတာလဲလို့ဆိုရင်တေယုတ်ပြီရဲ့ဉာဏ်ဉာဏ်အနေထားရထွန်းထားသွားတာတေယုတ်ပြီရဲ့ဉာဏ်ဉာဏ်ကဘာရှိတော့ဆိုတော့တာဟုရှိတယ်တာဟုတမဆက်အဲတာဟုကလည်းပဲအာယုဘပဲခေါ်လာတာတော့ရှိချက်ဆိုအဲတာဟုကလည်းအာယုဘဆိုတော့
အဲ့ဒီအာယုဘသဒ္ဒနာကဘာပြောလဲဆိုတော့ဘာမှအတိတ်မလုံးနဲ့ဟုတ်ပါအတိတ်လို့ကျင်အတိတ်ကြောင့်ပြည့်စည်လိုက်ဆိုတော့ဥပမာမိသားမလုံးနဲ့မိသားလို့ရင်မိသားမောက်တဲ့ဟာဖြစ်လိုက်ပေါ်လာတော့လေးညာမလုံးနဲ့လေးညာလို့ရင်လေးညာပြတ်ကြတာခါလိုက်တယ်ပေါ့တကယ်တော့လည်းပဲအဖြစ်တစ်ခုရှိလို့ရှိရင်အပြတ်တစ်ခုကတော့လည်းရှိတာပေါ့ဗျာဒါပေမဲ့လို့အဲ့ဒီအဖြစ်တစ်ခုရဲ့အပြတ်တစ်ခုရဲ့နှစ်ခုထဲမှာဒါအဖြစ်ကြည့်ရင်အပြတ်တော့ရှိမှာပြုံးမယ်တော့ဒီအပြတ်မတိုင်ခင်တည်းမှာအဖြစ်အဖြစ်နဲ့သုံးရတာကများကလားနည်းကလားတော့ကျွတ်တကြည့်ရမှာပေါ့လားနောက်တစ်ခါကိုယ့်ရဲ့ကံဇုကမှာကြောင့်ပြတ်တာမဖြစ်ဖို့ရှိတာဟုတ်တယ်ဗျာဒါအဲတကယ်တော့ဒီကံဇုကမှာမဟုတ်တဲ့တာမန်လောကပဲကလထိုင်တစ်လုံးလို့ရင်ဒီကလထိုင်ဟာပြည့်စည်တာမျိုးဖြစ်တယ်ဟုတ်ပါဒီကလထိုင်ဘောကနေထိုင်ပြီးတော့ဒီကလထိုင်ရဲ့ကြောက်ကျိုးကြသွားတာလားပါလားဖြစ်နိုင်တယ်ပေါ့ကတော့မကျိုးရင်လူထိုင်နေရတာအမြတ်ပဲမဟုတ်လားကတော့ကလေးညာရှိတဲ့လှုပ်တဲ့အတွက်လေးညာတော့ပြတ်ကြနိုင်ရဲ့ပြတ်ကြနိုင်လို့လေးညာမပြတ်ခင်လေးညာသုံးနေရအများကြီးပဲပေါ့လားခုခေတ်မှာဒီကဘာကြီးတောင်မှာပဲတတော်ကိုဒီအိန္ဒိနာချင်းတွေကိုဖြစ်သွားအောင်တမလီကရွာပြတ်တယ်ဟုတ်တယ်လေးညာတွေကနေပြီးပေးလိုက်တာတော့ရွာလုပ်တယ်ဟုတ်တယ်အဲတကယ်လို့တို့တို့ဒီအိန္ဒိယကလားပြင်းနဲ့တို့တို့ပြင်ဆိုရင်တကယ်လို့ကလေးညာမဖြစ်ပဲနဲ့မော်တော်ကားနဲ့ပဲသွားနေရတယ်ဖြစ်ဖြစ်လေးချမ်းနဲ့ပဲသွားနေရတယ်ဖြစ်ဖြစ်ဝေးကြီးမဟုတ်လားလေးညာနဲ့ဆိုရင်တော့နိုင်ပိုင်းတွင်ရောက်သွားမယ်အဲအဲ့လိုမျိုးလို့သူ့ရဲ့အတုံးကြီးကတော်တော်ကြီးပိုပဲပါတယ်လို့ပြောမှာပေါ့သူဒါလေးနဲ့အတုံးသာတာလားပြတ်ကြတယ်ဆိုတော့မရှိနိုင်ဘူးလားပြတ်ကြတယ်ဆိုတာဟိုသူကတော့ဒီတရားလေးတော့တော်တော်လေးပြတ်ကြတယ်ဆိုတာကြားရတယ်ပြတ်ကြတယ်ဆိုတာရှိပြတ်တော့လည်းပြင်နေကြပြင်တော့လည်းပဲပါဖြစ်လေတကယ်သုံးရတယ်ကောင်းတာတော့ဒါဆိုရင်တကယ်တမ်းဆိုလက်ခံမှုကောင်းတာပေါ့နော်။တာဝန်ဆိုလို့ကျင်အဲ့လိုပြောတယ်။မိသားမလုပ်နဲ့။မိသားပြက်လိုက်မယ်။အဲ့လိုလေးနဲ့မလုပ်နဲ့။လေးနဲ့ပြက်လိုက်မယ်နဲ့။ဒါအာဟိပသဒနာအတိရောပြောရတာနော်။ကိုယ့်ရှိတဲ့အကောင်လေးတော့ဆိုပြက်နေတာဆိုတော့ဟုတ်တယ်။ဒီကကဟိုပြက်တော့တာ။အတိချက်တော့တာပေါ့ဗျာ။စိတ်နာကတ်တွေပါလေလဲဘာမှမမျှော်တော့ဘူးလေ။သူကအဲ့လိုမျိုးလိုအရဖြစ်သွားတယ်ပေါ့လား။မမျှော်တော့ဘူးလို့ဆိုလို့ရှိရင်မနေ့ကအတွက်ကောင်းအောင်အနောက်လအတွက်ကောင်းအောင်နောက်နေ့အတွက်ကောင်းအောင်တော်လူသားတစ်ဆက်အတွက်ကောင်းဒါသာမှမစဉ်းစားနိုင်တော့ဘူးလားအဲလို့ဆိုတော့ပြောမစင်ဟောဒီမွတ်စလင်ဝါဒတကယ်ကဘာကိုလုံးဝလို့ကြည့်ရင်ပြည့်စုံပါလားဟုတ်ပါမွတ်စလင်ဝါဒကလည်းပြည့်စုံပါလားလို့ပြီးတော့ခရစ်ယာန်ဝါဒကဘာကိုလုံးဝရင်လည်းပြည့်စုံပါကြခရစ်ယာန်ဝါဒကဘာကိုလုံးဝရင်ပြည့်စုံပါတယ်လို့အခုလည်းပဲလုံးဝနေတာမဟုတ်ဘူးလားလို့ပြောမှာပေါ့ဗျာနော်ခရစ်ယာန်ဝါဒဆိုအခုတော့လုံးဝနေတယ်လို့ရှိပါတယ်လုံးဝနေတယ်လို့ပြောရတယ်ဆိုဖိတ်ကတော့ရောက်အရေးတွေရာထက်ကရောက်နေတယ်။ဒါပေမဲ့ဘယ်လိုဖြစ်တော့လဲခရိယံဝါဒကိုတတ်လိုက်။ဘယ်သူကတတ်လိုက်လဲဆိုတော့သိပ္ပံနဲ့ရှင်တယ်တတ်လိုက်။သိပ္ပံကြီးညာရှင်ကတတ်လိုက်တယ်ဆိုတာခရိယံကိုကြောင်ကြားနဲ့ထိုးထားတော့တာနော်။ဒီ charge မှာပဲနေဆိုတာတော့။အဲတကယ်ကို charge မှာပဲသူနေရတော့မှာပဲနော်။ဒါတာမန်လူတွေကနေပြီးတော့တန်တော်ရှင်မကုန်သေးလို့ဒါတက်နေကြတဲ့သဘောပဲနော်။ဒီနေ့ရဲ့တကယ်လူမှုဘဝအနေထားရဖြစ်ဖြစ်ဒါမလို့တော့ဘူးပြောမှာပါနော်။ဒီခြိုက်ကမလို့တော့ဘူးပြောပါပဲမလို့တော့ဘူးပြောတယ်မလို့ရှိတော့နေသေးတယ်မလို့လည်းပဲရှိနေမယ်သူဟာအတုံးတကယ်ခြားတယ်မှမဟုတ်ဘူးဆိုကြတော့သိတယ်လည်းပြောက်ပေါ်တာတော့အဲအဲ့လိုမျိုးလောက်ပဲနေတော့တာဆိုတော့ဒါကြောင့်သူတို့ဒီခရိယံနယ်ပယ်ကြီးပေါ့နော်ဥရောပနယ်ပယ်ကြီးဟာခရိယံနယ်ပယ်ကြီးပေါ့ဒီခရိယံနယ်ပယ်ကြီးဟာတိုးတက်သွားတယ်ဘာဖြစ်လို့တိုးတက်တာလဲဆိုလို့ရှိရင်ဒီခရိယံတွေကိုကြောက်ခိုင်းပြီးကြလားကိုကနေပြီးတော့အစ်စ်အစ်စ်တွေကိုဖန်ကျင်းတယ်ဗျာအမှုမျိုးတွေကိုကြည့်တယ်အဲ့တော့ယူရီးယားအီလက်ထရွန်တွေကိုကြည့်တယ်ပရိုတွန်တွေကိုကြည့်တယ်ခရိုမိုတွန်တွေကိုကြည့်တယ်ခရိုမိုဆိုမ်တွေကိုကြည့်တယ်အဲ့ဒီကြည့်တယ်အခုကြောက်ကြည့်ရမှာလားဗျာအဲ့လိုမျိုးကြည့်တာဟာတကယ်တော့ကရိယာရဲ့နယ်ပယ်ကိုလွန်တာတွေကိုပြောမှာပေါ့နော်အိုးကိုပါတိကဆိုဆိုဘာပြောခဲ့တယ်လဲကနော်တခါတည်းဒီနေရဒုက္ခဘာကိုလဲနေတာမဟုတ်ဘူးတဲ့ဒုက္ခဘာကြီးကနေယူလဲနေတာဖြစ်တယ်နဲ့ပြောတော့သူဆိုရင်တော်တော်ကြီးကိုဟင်းဟောတဲ့အချောက်ခံရတာမဟုတ်လားဗျာဒီကတော့လုံးလိုက်တယ်ဆိုတော့သူပြောတယ်ဟုတ်တယ်အဲ့လိုမျိုးလို့သူပြောရင်းကနေပြီးတော့သူ့ကိုဒါ၆တာဘသူက၆တာဆိုခရိယာ၆တာပါပါအဲဒီအတိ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 လာတော့ဒါနေရီကထွက်ထွက်လာတာနော်ခရိယာရဲ့အုပ်ဆုံးမှုနေပယ်ကနေပြီးတော့ထွက်ထွက်လာတာအဲ့ဒါလိုထွက်ထွက်လာပြီးကြတော့နောက်ဆုံးမိသိမ့်မပြင်တာတွေတော့ရောက်သွားတာဒါလည်းတကယ်တော့ကျားကျားရဲ့တတ်ပြက်ကျေပြလိုက်တာပဲဟုတ်တယ်သူတို့ဟောဒီကမ္မဝါဒကတော့သူ့ဆုံးကိုဆုံးမရပါဘူးဟုတ်ပါဘူးပြောမစင်တော့သစ်ပင်ကိုလည်းပဲသစ်ပင်တိုင်းထားပါဒိဋ္ဌံနေဦးလည်းပဲဒိဋ္ဌံနေတိုင်းထားပါဒီဂျိုးရီနက္ခတ္တာယာတွေလည်းပဲဂျိုးရီနက္ခတ္တာယာတွေအတိုင်းထားပါဟုတ်တော့ဗျာလူကိုလည်းပဲလူတိုင်းပဲထားပါသူတဘောမှန်တယ်တုတံဘောမှန်တယ်ဒါတွေရှိနေမှာပေါ့လားဗျာဒီထဲထဲမှာပါလေလူပေါ်မှာလာတက်နေတဲ့အကြီးညော်လေးနဲ့စိတ်ကြတာတော့မဖြစ်ဘူးပြောမစင်တော့မယူဘူးနေပေါ့ဗျာတော့
ဒါကြောင့်ခဲတဲ့တော့မာရဟာကြောက်ခဲတဲ့မာရဟာဆင်းပါတော့ချလို့ရရဲဟာပေါ့ဒီလိုမျိုးလေးပဲအဆုံးဖြစ်တာဖြစ်ခုမှတို့တန်ဆိုကြပါတယ်ကွာ
tan su ra le mya twa chin naw chaw khe le kya thwat ja da ma eh lo myo lo tu mi ne tin ma le yo tin nai da le ba ne ma tin nai go tan da le chaung tu mi ne be tin ja da ba eh mi ne tin lai lo tan da le ya la le so di tan da ga raw khat pyo pyo raw ya ma bo di de ma aw naw ta ba dat de le chi ba de de le so tan he a thong ja de ha le ya le be ma the ma ma the ma pyo lou nai ne ko ko bi a thong ja da ma la ko ma lo tan le ya de lo da so lo chi Taman Yoda ke, ngaji mana dah cepat ni, Taman Yoda tu, tangnya ni nak kau lagi sih, dah bayangkan Yoda ni pon, eh lu macam mana dah lama ni, luar lu song kau nak ni dia, betul tak? Eh lu betul dah ni gua kau kau, tu dah gua kau ni lu sih, tu dah Yoda ni sih, gua lu song kau pon, eh lu ni lu pon ni orang dekat ni, eh dia tu, eh lu eh dia tu lah, lu yang ni gua lu song kau sih dari bari lepas jauh lu sura kaca, oh, betul แกเสวารีบาริแล้วเว้ยก้านนี่บาริโหโทไล่ได้ซื้อไอ้ห่านี่อ่ะแต่คราวนี้อบูนี้นี่เนี่ยเว้ยคิดๆแต่เอาบารุไส้แล้วเว้ยจะมาให้ด้วยกันแล้วเว้ยไสคาได้ตัวย่ามาหมดล่ะจ้ะแกตัวนี่ก็ก้านโหบารุดุฐาธุสราเนี่ยพี่รอเสวาขึ้นเนี่ยดูย่าออกพอในนี่ซื้อย่าออกพอในเนี่ยตัวดูแล้วหลุดสงฆ์ขึ้นมาเนาะเออเดี๋ยวไม่ซื้อตันนี่บาริรู้ลงบ่าวลงในรู้สงฆ์ขึ้นดาล่ะโหเสวารีขึ้นเนี่ยตัวในรู้หลุดสงฆ์ขึ้นดา
လိုက်တော့ဟောနောက်သူနောက်သူခန့်ညံ့ညံ့လူကနေထိုးပြီးဆိုတဲ့နေကြဘာလို့မိုးပြံမထိုးတာဟောဟိနောက်ဘုရားတောင်းဖို့အတွက်ထိုးတာဖြစ်ပြီးမဟုတ်လားကနော်အဲ့တော့ပြောမစင်အကြီးကစိတ်ဓာတ်နဲ့ဝင်ပါတယ်ကျွန်တော်အဲ့အဲ့ဒီရဲ့စိတ်ဓာတ်နဲ့ဝင်သွားတဲ့အခဲကနေပြီးတော့နောက်ထပ်တစ်ခါထပ်ပြန်ပြီးတော့ခွဲရတယ်အလေးလေးတွေနဲ့ချိန်ဝင်ကလေးတွေနဲ့လာပြီဒါဓာတုဝိဒါတွေပေါ့ကနော်ဓာတုဝိဒါတွေလာပြီလို့ဆိုတဲ့အခါကျတော့ဟောအနုမြုခေရောက်လာပြီခေါ်လာဗျာဒါဓာတုဝိဒါသမားတွေကြောင့်အနုမြုခေရောက်လာတာဟုတ်ပါဗျာအဲ့တော့ပြောမစင်သူတို့ဘာလို့တို့စင်မိုးပြံမိုးပြင်ဘူးပြည့်ပြထိုးတာပေါ့နော်အဲ့ဒါလိုပဲသူအတက်တရားထောက်ချပြီးတော့ခြေဖို့အတွက်စိတ်ကူပါပြည့်လေဆိုဒါပါလို့ဖို့ဒါပါဖြစ်တယ်လေဒါပါဖြစ်တယ်လေဆိုတာတိမို့တော့ပဲစိတ်နဲ့နဲ့စိတ်ကြည့်ရတယ်ဟုတ်တယ်စိတ်နဲ့နဲ့စိတ်ကြည့်တဲ့အခါကျတော့ဒီထဲထဲကကြည့်တယ်တဲ့တဘာဝတွေကိုဘယ်လိုမျိုးသိစားလို့ရတယ်လဲတို့ဘာလို့ဆိုတာမျိုးလေးနဲ့ဖြစ်သွားတဲ့အခါကျတော့ဒါတော်တော်ကောင်းတာလို့ပြောမှာပေါ့နော်ခုလည်းလိုပဲသူတို့တာမန်လူကနေပြီးတော့အခါရက်ကိုအာယပါကြီးဖြစ်သွားပြီးအကုန်လုံးကိုရှိနေပါလေနဲ့မရှိမြင်အောင်နေလို့တကယ်ရှိနေပါလေသားနဲ့မသိမြင်အောင်နေလို့ဒါဆိုသူလွန်တာပေါ့ဗျာနော်အဲ့လိုမျိုးလိုလုပ်တဲ့အတွက်သူရှင်းသိမြင့်မြင့်သူသိကိုမြတ်သူဖြစ်ပြီလို့ဆိုတာမျိုးသူခံယူပြီးဆိုတော့လည်းသူစိတ်တရားနော်အဲ့တော့အဲ့လိုလုံးမှဆိုတာကဲလောကကြီးမှာအဲ့လိုပေါင်းခြင်းကြီးလည်းပဲဘာမှမဖြစ်နဲ့ကိုကိုလည်းပဲဘာမှမဖြစ်နဲ့ဘာမှမဖြစ်ပဲနဲ့ကိုကိုရောမှာပေါက်ရောက်နေတဲ့ညော်လေးပေါ့ပေါက်ရောက်နေတဲ့ညော်လေးဆိုတာဘယ်လိုစိတ်တရားလုပ်တယ်လဲဘယ်လိုကံမတွေလုပ်တယ်လဲအဲ့ဒီကံမတွေကနေပြီးတော့ဘယ်လိုဝိဘတ်တွေတဲနေတယ်လဲဒါလေးကိုသူတို့ကသိပြီတော့ဒါလေးကိုရှင်းတဲ့လုံကဒါ point ထုတ်တာဗျာနော်ပြောမစင်တော့အဲ့ဒီအပညာကနေပြီးတော့မြေကျိုးမိုးပြံတွေကိုမျောရင်းကနေပြီးတော့မြေကျိုးမိုးပြံမမျောတော့ပဲနဲ့ဒီမှာအတုံးပဲကြည့်တဲ့ခါကျတော့ဟောဓာတုပိဒါတွေဖြစ်လာတာပေါ့လားဗျာဓာတုပိဒါတွေဖြစ်တော့လူတွေအတွက်ဒါတုံးကြတာဖြစ်လာတယ်ပြောတာလေဒါဆို organic ကဆို organic ကဆိုတော့သမစ်ကို6မျိုးထက်ဟုတ်ကဲ့ဖြစ်နေပြီတော့ဒီပါရဲတွေဆိုတော့သမစ်ကတော့အခုနောက်ဆုံးပါဆိုဒီလိုကြည့်ပြန်နေပြီတော့တတဝါကြီးရဲ့အစာဖြစ်တာဒီလိုကြီးကိုဒီနေ့ကြီးကိုပြန်လေးထုတ်လိုက်တဲ့အခါမှာဒီတတဝါကြီးရဲ့ကြက်တို့ဘာတွေကိုစားရကြီးရဲ့အစာတွေကိုဖြစ်ပါ။အော်ဒီကတော့ဒီဒီဒီဖနက်ဆိုလို့ရှိရင်လည်းဒီနေ့ကြီးပြန်လေးထုတ်တဲ့ဖနက်ဖြစ်ပါ။ဟုတ်တယ်ဟုတ်တယ်။ဒီကျတဲ့ဒီလိုဒီဝတ်ထားတာဒါဒီဝတ်ထားတဲ့အတိုင်းဒီနေ့ကြီး။အေးဘော်ရယ်ဘော်ရယ်ဘာလို့ကောင်းတာ။ထုတ်လိုက်တော့လားဆုံးသူပကတိအစီသူတွေ့ရဆိုပြောတာပါလေ။ဟုတ်တာပါ။မင်းသူအဲ့လောက်အစီလုပ်နေတာကတော့လူအကျိုးကြီးလုပ်ငန်းတွေသိကြနေသေးလား။သိသေးကြတာပေါ့ဟုတ်တာ။ပြစ်စမ်းမဖက်သေးဘူး။ဖက်ဦးလေတာဒီမှာတကယ်ပဲအဝတ်ထည့်ဖြစ်ဖို့အတွက်ယနေ့ကြီးကိုခံပြီးနေသလားတော့ယနေ့ကြီးကိုအစားအစာဖြစ်ဖို့အတွက်ခံပြီးနေသလားသူလောကကြီးစောင့်ရှောက်ဖို့ဆိုလောကကြီးစောင့်ရှောက်နေတာပဲဗျာအဝတ်ထည့်တွေသူကနေပြီးတော့ပြောင်းခံပြီးနေနေဆိုရင်ဩလူတွေခြုံကြပါစေ၊ကြုံကြပါစေဟုတ်တော့လေတာအဲအဲ့လိုမျိုးဆိုတော့သူလောကကိုစောင့်ရှောက်နေတာပဲသစ္စာမဖက်လို့ဆိုတော့ဟုတ်ကဲ့သစ္စာမဖက်တဲ့အတွက်ဒါတော့ကောင်းသွားတယ်လို့သူတို့အခုလူကိုလည်းပဲသူတို့သစ္စာမဖက်တယ်ဟောဒီကံမရဲ့တကယ်ရတ္တဗုဒ္ဓကြတဲ့အဖြစ်ကလေးတွေပေါ့ดาวรุจุตุตรอยีลุท่องยาเปียวเจตะตะไดเนี่ยกูสินิดะตาบะเลยกูรู้จะเนาะออกมาตะกอเสียตะเกะอะกูอะอยู่เยอะกะอียูกูกะละเปียอียูกูกะละอะสินิดะอยู่ตะเกะเปียกะละไดยะเนาะตะเกะกูอเนเดเบกูตีหาละเปียวจะมาละอ๋อกู
ကိုယ်လူရဲ့စရာယူရဲ့စရာဘယ်လိုမျိုးယူတာပါလဲလို့ဒီလိုလဲငင်းရတကယ်ကိုသိချက်ခဲ့ပါတယ်ယူဖို့လည်းမသိပါဘူးအော်ယူတယ်ဆိုတာနော်လို့ကိုယ်ဆွဲလေးနဲ့ကိုယ်ဆွဲနေတာကိုပြောတာဟုတ်ပေါ့ကိုယ်ဆွဲလေးနဲ့ကိုယ်ဆွဲနေတော့လည်းပဲကိုယ်ဆွဲတဲ့အတိုင်းလည်းကွာလောက်တာပေါ့လားဘုရားဘုရားမရနေတော့ဘုရားစကားပြောလိုက်တယ်သူရောက်ဖြစ်ဖို့ခဲနေတာကြာဒီနေ့တည်းသိခဲနေတာအာသိခ
ဟုတ်တယ်ရတာဟုတ်တယ်ရတာဟုတ်တယ်ဟိုလိုဆိုရင်ဒါလူပွားတာနဲတော့အောင်တော့ပဲလုပ်နေကြတာပေါ့လားဒါလူတခုပြောတကယ်ဖြစ်ဖို့တရားလူမျိုးပဲတကယ်အရိယာလို့ဆိုတဲ့သုံးတဲ့ဘုံကလွတ်တဲ့လူမျိုးပေါ့လားဒါလေးဖြစ်ဖို့ရတာတော့သုံးတဲ့ဘုံကလွတ်မှလည်းတရားရှိတယ်ဆိုတာကမချက်ထားမှာငါတို့ရှိတာကြီးကသုံးတဲ့ဘုံကလည်းဘုရားတို့တဲ့ဘုံတော့မဟုတ်ပါဘူးဟုတ်ကဲ့ကိုကြည့်ရသူ ใครมาก็จะต้องเจอตัวนั้นเลยเนี่ยเราเจอตัวนั้นโหว่าโอเคกูเชื่อตัวใครมาก็จะต้องเจอตัวนั้นเนี่ยเราเจอตัวนั้นโหว่าบ่อยอยู่แล้วไล่ออกยอไล่กูสิรู้นอกต้องไม่อยากให้นะกูจะเล่าละวาลิบ่เปลี่ยนจักรู้อย่ามาไหนล่ะโอเคครับอํานาจก็ด่ากูจุดๆเลยอ้นแท้ๆเนี่ยแล้วก็อีโหไอ้เจ้งกูก้องๆเนี่ยกูก็ดูล่ะครับพอจุดๆกูไหนก็เลยไปอ้นน่ะไม่แท้กูอ่ะเลยอ้นไม่แท้กูสุดาตะเกเลยไปกูปณีติอ่ะเลยไปไอ้เจ้าไม่
ကျုပ်သိထားတာအဲ့လောက်ဆိုလည်းအဲ့လောက်ပဲရှင်းပါပဲလို့လည်းအောက်မေ့ပါတယ်။ကိုယ်သုံးရလည်းပဲအဲ့လောက်ပဲရှင်းအောင်လား။ဒါတဆင်းတော့ပေါ်သွားပြီဆိုရင်အဲ့ဒီပေါ်တာကအတုံးကျတယ်ဆိုရင်ဖြတ်နေပြီတော့ရှင်းအောင်ပါပါလို့ဆိုတာမျိုးပေါ်ပြတာ။အဲ့တော့ကြည့်အောင်ဆိုရင်အဲ့ဒါလည်းပဲပြောမစရင်တို့တို့ဟိုနေရေးအကွက်တစ်ကွက်ကိုတို့တို့မြင်နေဆိုရင်ဒါအခါကာလအားလျော်စွာအလုပ်လုပ်ရမှာတော့နေရေးအကွက်မြင်ပါတယ်ဆိုပြီးတော့အဲ့ဒီနေရေးအကွက်ကိုထားလိုက်ပါဦးမှာဆိုလို့ရှင်ကာလာတွေလွန်သွားမှာတော့အဲအဲ့လိုမျိုးလိုပဲစီဝါရေးအကွက်တစ်ကွက်မြင်နေတယ်ဆိုရင်လည်းကာလာရှိမှာတော့အချိန်နဲ့အချိန်အချိန်နဲ့ဟုတ်တယ်အချိန်တရားကြည့်ရမှာလူကြီးပွိုင်ကြီးပွိုင်လို့ဟုတ်တယ်ဒီချင်းကြတော့မှာဟုတ်တယ်အဲ့လိုမျိုးလိုကြည့်ရမှာတော့ဘာလို့လို့ဆိုရင်တော့သူများနိုင်ငံတွေသူများနိုင်ငံတွေမှာတော့သူတိတ်သွားပြီဆိုရင်သွားနေပြီးတော့တစ်ကဘာလုံးပြီးနိုင်တဲ့ဒီပေပါပါကိုတင်လိုက်တော့တာတော့ခါရဂျာနယ်တစ်ခုကနေလားသူပြောလိုက်ပြီဆိုရင်အကုန်လုံးကိုခါတဲ့ပြန့်ထွက်ပြီးခါလားသူတေသနာတွေလုပ်ပြီးအတုံးချသွားကြတာနော်သူတို့အဲ့လိုမျိုးလို့မလုပ်နိုင်တာလို့ပြောပါကြနော်အများသူငါတွေဒီကိုအမြန်ဆုံးရောက်စေနိုင်တဲ့အရာမျိုးကိုသူ့ပေးရပါဗျအဲ့ဒါကိုအီချောအီချောနဲ့သူတို့လုပ်နေရင်ဖြစ်ဖြစ်ဘာတစ်ခုကိုငဲ့ဆောင်နေတာလုပ်နေရင်ဖြစ်ဖြစ်သူတို့ဟာဒါတော့ကြတယ်ဆက်လုပ်နေမှာတော့ဒါလည်းပဲဆရာနဲ့တိုင်းတကယ်လည်းလို့လုပ်ရတာလေသူပြောနေတာများကတော့တက်တာမဆောက်ဘူးသူတို့ကတော့သိချင်တာအားလုံးအားများပါတစ်ခါပြန်ကြည့်နေတယ်လုတ်တဲ့နှစ်နဲ့ခေါ်ရတဲ့ကာလနဲ့ပြန်ပေါ်လာတာနဲ့ဟုတ်ကဲ့ဒီလူကြီးကိုယ်ပိုင်ဒီကတ္တကိုဒီကမောက်ခံစားပြီးတော့အထုတ်ချတာနဲ့ဆိုတာဒါကြတော့လုတ်နဲ့နှဲ့ရလို့ပြောလို့မရဘုရားဟုတ်ကဲ့အတက်ပြန်ရရှိတဲ့အခါလည်းဒီရက်ဒီမှာလေဘုရားတက်ပြန်ရှိနေတဲ့ဈေးကြိုင်အားပါပါအခုလိုပဲနေပါပဲဟုတ်ပါတယ်ဒီလိုဘုရားလာသူတွေတက်ကြတော့ဘာသာကြီးဓာတ်ရမှာတော့လာတော့ဒီရက်လည်းကောတံကျုပ်တို့ဆိုကြတကယ်ဆက်ကြည့်ပေးကြည့်တော့မှခံပြရတော့ဟုတ်ပါရဲ့ဗျာတကယ်ကျတော့ဒီရက်ကနေကဒီရက်ကလည်းဆရာတော်ပြောတဲ့စာကိုဟိုရဲစိတ်ထားပါလေကိုကိုယ်တိုင်လည်းပဲအဲ့လိုစိတ်လားအမ်းတရားကစဉ်းစားတလားနဲ့ဆိုတော့ဘာမှအစင်လုံးဝမရှိဘူးလေကိုတကယ်အဲ့ဒါကိုချက်ကလေးဆိုလို့ရှိရင်တော့ငါကမိတော့တဲ့လူတွေထည့်ပေးကြတော့အမှန်ပဲဗျာဟုတ်တယ်ဟုတ်တယ်ဒါတစ်ခုကဒီကဘာကြီးကျုပ်လာတယ်ဆိုတော့ပြတ်နေတယ်လို့ဆိုတော့ဒီရက်ကနေအဲလေးတော့ပြည်တယ်လို့ချစ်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 ကြည့်ရမှာလို့ရှင်တော့ကျုပ်လည်းပြည်တယ်လို့ပဲပြည်ပါမယ်ဟုတ်တယ်ဒါဆိုတဘာအကြီးကတော့လည်းဒူလဲရှင်ကဆန္ဒအချိန်နဲ့အချိန်ဆိုတော့အခုဒီကကားမောင်းတဲ့အခါကျတော့ကိုကအာယုံအမြဲတမ်းဟိုကိုကလည်းတော့မောင်းလို့လို့ဆိုချက်ပြီးမောင်းတော့မမမြင်တော့ပါဘူးဘာမှမဟုတ်ကြဘူးလို့ဒီကျမကြီးကြောင်းရယ်ဒါတစ်ခုတစ်ခုတစုံကြစေတနာပေါ်လိုက်ကြတယ်လည်းပဲအဲ့ဒါသူတို့ကျင်းရတဲ့ပြင်းရတဲ့ကြည်ရမတန်တဖန်ကျုပ်ထားတယ်ဆိုတော့ဒီကမောင်းတဲ့ခရီးတို့ကအများတက်ပြီးပြီလားဟုတ်ကဲ့တီးပြီးတဲ့ဆက်ပြီးဒီ怪ကြီးကလာတကယ်အချိန်နဲ့အချိန်ဟာတက်ကြည့်ကြည့်လား။ဟုတ်ကဲ့။နင်းနေတော့ဝင်လိုက်တော့ဒါတက်တက်လျောင်းဘဝပြတော့ခံရပါပဲပေါ့။ဒီမှာအသိနေတော့ကိုမောင်းရင်းနေတယ်ကျောတော့ကြက်ပါ။ရပါပါဟဲ့တူ။အဲ့ဒါလေးကိုလာနေတော့ဒီကြည့်တာ။ဟုတ်ပါရဲ့။သူဖွင့်တဲ့အချိန်မှာတော့ကိုကဝင်းကိုဝင်ပါတယ်ကျွန်တော်။သူပိတ်တဲ့အချိန်ဆိုရင်ကိုရက်ကိုရပါတယ်ပြောပါတော့ဟုတ်ကဲ့။ဒါကြောင့်ဒီလိုဒီလိုအကျင့်နဲ့ဒါလေးကိုနင်းနေပြင်းတော့ပြန်လာရပါလို့ကျင်းကျွန်တော်တို့ကပြန်လာတဲ့ကြရန်ဒီကြည့်ရလို့ဟုတ်ကဲ့ဘုရားရှင်ပြန်မင်းရတာနဲ့အသာထားလိုက်ပါလေဘုရားရှင်ရဲ့သာသနာပြုတာဒီကဒီစဉ်ဇိုင်းနဲ့ကြတော့တတော်တော်တော်လည်းကို
မနေမနာပါအာတဖောက်ရတဲ့ကိုဟဲ့အမျိုးကိုစီစီကြောက်ကိုပြောဟောနေတယ်ဘောလေဟုတ်တယ်အဲ့ဒါကတော့တရားတစ်ခါရောက်လာလဲဆိုတော့အခုဟိုအထက်ကူလိုက်အောက်ပြဆက်လိုက်အထက်ကူလိုက်အောက်ပြဆက်တကယ်ဆိုဒီတော့ရေဘယ်တော့ပြိတ်လို့ဆိုတော့ကောင်းတယ်ဘယ်တနေရာလေးမှာအထိုင်ကျပြီလားတကယ်လားပြန့်ကျေသွားလို့ဒါကွာတနေရာလေးကပြေးရရင်ဟလားဟုတ်ပါတယ်ဒီလိုလည်းကျွန်တော်ဟိုစလမှာတစ်ခါလောက်လေးဟိုလာကြည့်နေဒီလောက်ပဲနေကြပြေးနေတာမင်းနဲ့ဆယ်တော်လေးဒီရက်တွေကဆက်ွက်ရမယ်ဒီဘလော့တော့လိုက်မယ်ဒီပဲတော့ဟုတ်တယ်ဗျာဟုတ်ပါအဲ့လိုလည်းကြောက်ပြီးစလာသိပ်လို့မှတော့တို့တို့လည်းပဲတို့တို့နိုင်ငံရဲ့နယ်ပယ်စီးကိုမကျော်နိုင်သေးတာကိုကလည်းဒီမှာထိုးတဲ့သဘောပဲတကယ်လည်းဒီနေ့တည်းကခံရတဲ့စီးကိုဟုတ်ပါတယ်ဟုတ်ပါလေတော်တော်ပြန်ထားတယ်ဟုတ်ပါတယ်အဲတော့ဒီမှာကိုအုံးနဲ့မလိုက်လာတဲ့အကြောင်းကိုပြန်ပြန်ထားပြန်ဟုတ်တယ်ဟုတ်ပါတော့ဟုတ်တယ်အစစ်ရတော့ငါ့ရဲ့ဇာတ်ကဏ္ဍများလေးနဲ့ကိုကြည့်ရတဲ့ဥစ္စာလေးနဲ့အဲ့ဒါလေးကိုအဲ့အောင်းလို့ရှိပြီလားဟုတ်ကဲ့ဆက်ပါဆက်လို့ဆရာတို့တရားတော်ကလည်းဒီနည်းနဲ့ဒီလောက်ပြန်လာတော့မလျှော့တဲ့လောက်ပြန်လည်းလောက်ပါဆက်လုံးနေတာလည်းလုံးတယ်အဲ့ဒါလည်းလုံးလည်းလုံးနေတာကိုကျေပြန်တွေ့ရပါလားဟုတ်ကဲ့အဲ့တို့တို့ကလည်းဘယ်လိုမှအကျိုးမရဘူးဆိုတဲ့ဒီနည်းစေချင်တာတကယ်ကျိမ့်နေကြည့်ပါဟုတ်ကဲ့ဟုတ်ကဲ့တော့ဖရားကိုဘုရားနဲ့ကျရတဲ့ဒီသတ်တဲ့ဒီချက်ကောင်းတဲ့မိသားစုဟုတ်ပါပါဘာဘာပါလဲ။ဘာသူကြည့်ကြည့်ကြရတဲ့ခါမှာလည်းအခုကြည့်နေတဲ့အင်းကတော့သုံးနှစ်လောက်ကတော့အစားကြည့်ဝါရနေတဲ့သားဝင်လို့နာမည်လေးထုတ်ပြီးတော့မတိုက်လည်းမတိုက်နဲ့။အခုဒီကာမရူပအရူပကိုပြောနေတော့မှသူတို့ရူပအရူပတွေစိုက်နေကြပြီရောလို့သိကနာတဲ့စိတ်ကပေါ်လာတဲ့အခါမှာသွားမကြည့်နေနဲ့ကြည့်ရတယ်တက်တကူခါနေတာပေါ့အစ်မကတ်ကြည့်ရတယ်။အဲ့ဒါသကလုံးလေးကလေဒီလိုညာမယ်ကာမစရာအာယုံ၅ပါးအာယုံနဲ့အင်္ဂါ၅ပါးသလုံးကခံစားလားရူပသဏ္ဍာန်စရာဟာအာယုံနဲ့အင်္ဂါ၅ပါးနဲ့၅ပါးနဲ့ခံစားလားအရူပသဏ္ဍာန်ကအာယုံနဲ့အင်္ဂါ၅ပါးရှိပါသေးရဲ့လေအမှန်ပါပါခံစားလားမခံစားလားတကယ်တော့ဒီလက်အစတွေမှာပြောတော့ပြောပြီးရေကိုသတ္တဒါနဲ့မတမတဲ့စကားလေလို့ဆိုတော့တောင်းတော့မှကြီးဖြစ်လာသိနေတာပါဟုတ်တယ်ဒီတောင်းတော့မှကြီးဟုတ်ကဲ့ဟောလိုဖင်းကြီးဟုတ်လားယောလိုကြီးပြင်လာတယ်ဟုတ်ကဲ့ဘယ်ပြင်ကြည့်လာတော့ဟောလိုဖင်းကြီးအဲ့လိုတော့ဆိုတော့နောက်တော့ဘုရားဟုတ်လောက်ကြရင်လောက်ပါလေအဲ့တော့ဘယ်လိုလဲလေးကြောင်းလို့လဲဆိုသူလည်းလက်ကြောင်းတယ်ဆိုတော့တကယ်တော့အတိမဲ့တဲ့ရူပဆိုလို့ရှင်နေတာဒါသူအရှင်းမြတ်စိတ်ကြီးတွေကလည်းထိလိုက်တဲ့အခါမှာတမ်းမမဟုတ်ဘဲနဲ့အချင်းယူနေရယူတော့အချင်းယူနေအောင်နေရယူနေအောင်လုပ်ပြီးတော့အရှင်းမြတ်စိတ်ကြီးတွေလည်းထိလိုက်တာပါစိတ်ကငြိမ့်သွားတာဟုတ်ပါအဲ့တော့တာမတော့လည်းချမ်းသာတယ်ဒါပြောလိုက်လို့ရှင်လေတို့သားตัวมันจะปอนี่ล่ะดิรู้ตัวเนี่ยปี้อ่ะแล้วหอบป่ะเนี่ยตัวอ่ะดีอ้าไม่รู้อ้าไม่อยากคิดหรอกตัวก็นี่ปี้อ๋อซูๆว่าๆอเนกฤทธิ์ดีโหยောက်ตัวอ่ะล่ะรู้ล่ะเปล่าไม่รู้ดีแต่แกได้ส่วนเนาะลงรอบป่ะเลยตัวเปล่าอ่ะตัวแล้วเปล่าเลยชิงตัวตัวคละเนี่ยปูตุ้ยป่ะหอบป่ะตัวได้เนี่ยตู้เปล่าไล่ตาเนี่ยเบี้ยไล่ยาตู้ลาไล่ตาตัวปูคันตาอ่ะหอบป่ะอะตู้เสยไอ้ตัวนี้สุบาเนี่ยကျွန်တော်တို့တွေကစားတတ်ပြည့်တဲ့လည်းမဟုတ်ပါဘူးတကယ်လို့ခုကိုစားတတ်ပြည့်တဲ့ဒီမှာမရှိတာပါဟုတ်ကဲ့ဆိုတော့တကယ်ကိုစောင့်ဆောင်နိုင်တဲ့သာသနာ့အဖြစ်တဲ့လုပ်ငန်းတွေသာသနာ့အလှဆင်လုပ်ငန်းတွေလုပ်တာမဟုတ်ပါဘူးဘာလို့သာသနာ့ဆရာသာသနာ့ရဲ့အမြင့်ဖြစ်တဲ့အမြင့်မထောက်ကြီးကိုဒီလောက်ပြတာပါပုံမြင့်ကိုခိုင်အောင်လားဒီကြည့်ကျအပြင်ပန်းခံလုပ်မယ်ဆိုတဲ့စိတ်နဲ့လုပ်တာပါအဲ့လိုပြောရတယ်ကျွန်တော်ကလည်းပြောမယ်ကျွန်တော်တို့မြင်နေတယ်မြင်တာလေဒါတကယ်အဖြစ်တဲ့လုပ်ငန်းကိုကျွန်တော်တို့မြင်သွားတာဟုတ်ကဲ့ဟုတ်ပါတယ်တကယ်တော့အဲ့ဒါဟာဒီနည်းနည်းလေးသူကိုယ်တိုင်ဒီပြင်းနေဒါလူသားတယောက်ရဲ့လူသားအချင်းချင်းမှာသတားတဲ့လူသားပေါ့လူစတဲ့လူလူတွေသတားတဲ့ကြအောင်လုပ်တဲ့လုပ်ငန်းဟာညလုံးဝဲဟာလုပ်ငန်းပဲလို့သူနည်းနည်းလေးသိသွားရင်ကိုအကျိုးကလာဟုတ်ပါတယ်သူစုမိသားစုဆိုလို့ချင်းနည်းနည်းမိသားစုတွေကလေးလေးတွေကလိုက်ခေါ်လာအော်သူလည်းပြီးတင်လာတယ်ဟုတ်တယ်လို့သူတင်နဲ့ခေါ်တာလည်းလို့ဟိုငိုတယ်သူငိုကြအချင်းချင်းလည်းကလေးစားလို့ကငိုသေးပါလို့ဟုတ်ကဲ့ကနားထားလိုက်ကြပါဗျာ။ဘာမေ့ချင်ရှိလုပ်ရတာလဲ။ဒါတော့ကောင်းရပါလား။ဟုတ်ကဲ့။ဘာလို့ဆိုတော့ကျွန်တော်တို့တကယ်လုပ်ချင်အောင်တော့လည်းပြင်ပါ။ဒီမှာကြာနေတယ်ရှင်။တော့လုပ်ဖို့တော့ခက်ခဲပါမှာ။ဒီလိုတော့ဒါအခုဘယ်အသိဉာဏ်အားဖြင့်ဆက်ပေါက်လဲ။ဟောဒါတော့ဘုရားရှင်ရဲ့တကယ်လူတိုင်းလူတိုင်းရဲ့ယူတာရဲ့ဖြစ်နေဖြစ်နေတူဖြစ်ယောဂရဲ့မှာအပြတ်သုံးပြတ်သုံးပြတ်တို့လူကြီးဖြစ်ဖို့ဘုရားတရားနာကိုတကယ်ကိုသက်သာပရမတ္ထသစ္စာတကယ်အခုသိစင်တာနဲ့ပရမတ္ထသစ္စာကိုပဲကိုယ်ပြန်ကပ်ကြောင်းလဲ
ရက်ကစ္စာကိုပြန်ပေါ်ပြရတာကောင်းတဲ့လူလူဒီလူကိုင်းလေးပေါ်ညင်းနေရတယ်ကိုကျိုးပေးတယ်ကိုကျိုးပေးစားကိုကန်တော့လည်းကိုကျိုးပေးတာပါဒါနဲ့ဒီဒီမှလည်းပဲကတ်ပြောဒီရိယာပြန်ပြန်ပါဆိုတာကျလို့တာကျလို့တာကျလို့ဆိုလို့ရမှာပါအဲကျော်တော့လည်းပဲသူစိတ်လက်ခံပြီးတော့ကိုညမတ်လက်ပုံတယ်ကိုကလည်းဘုရားကျင်မဖြတ်ဘူးကာမစက်တဲ့ဘုံကြီးရတာပါဟုတ်တယ်။ကာမစက်တဲ့ဘုံမှာအခုကိုရောက်နေတဲ့ဘုံကပါတယ်သူ့ဘုံလိုပဲပြော။ဒါပေမဲ့သူ့အောက်ကြတော့မှသူကြည့်တယ်လေးဘုံ။ဒါတော့သူ့အောက်ဆိုဘုံကြီးပြည့်ရက်တင်မှာပေါ့။ဟုတ်ကဲ့။ဒါမှတော့သူရက်တင်အောင်ပါပေါ့။ဟုတ်ကဲ့။အပေါ်ဆိုလည်းပဲတခါတည်းကိုနေမနေပြရနေမိတော့ဝိဒါဝတိကြီးတက်ပါတော့။ဒါပေမဲ့အဲ့ဒီဘုံကြီးကိုမဖြတ်ပြင်းနဲ့။တကယ်တမ်းကျတော့ဒါပါလို့နေလို့မရဘူး။ဘုရားကောင်းစားအောင်လုပ်တာ။ဟုတ်ပါတယ်။အဲ့ဒါဘုရားကောင်းစားအောင်လုပ်နေတာဆိုရင်ဆရာပွင့်မှာပါ။အဲ့တော့ကောင်းတာအောင်လုပ်ဟုတ်ပါတို့တော့ဥမှုကတော့ပဲဒီလက်ဆိုင်တကယ်ဘဝလွတ်မြောက်တယ်ဘာလဲဘဝလွတ်မြောက်တာဟုတ်ကဲ့ဘာလဲဘဝလွတ်မြောက်ဘဝလွတ်မြောက်တယ်ဆိုတာဒုက္ခလွတ်မြောက်တာဒုက္ခလွတ်မြောက်တယ်ဆိုတာကံနေလွတ်မြောက်တာဟုတ်ပါဒါဆိုဒုက္ခကိုဒုက္ခအစ်စ်ကိုမျက်စိထဲမှာဟိုနှစ်နဲ့နှစ်ပေါင်းရင်၄ရက်လောက်ကိုသိတယ်ဆိုကျင်တတ်ပြီးမြင်နေတာဟုတ်ပါရဲ့ဟုတ်ပါရဲ့မြင်နေတော့ဒါကိုတက်စီပြီးပြောလိုက်တယ်ပြောလိုက်တော့သူတို့နားမလဲကြာရှင်းအောင်ကြာနားလဲပါဟုတ်ကဲ့နားလဲတော့လားဟုတ်ပါတယ်ဗျာကိုပြောတဲ့စကလုံးတွေကစကလုံးတိုင်းရဲ့စကနဲ့တော့ရှင်းရမှာပေါ့ဟုတ်ပါဘူးဘယ်လိုရှင်းရမလဲဆိုရင်ဘဝလို့ပြောလိုက်ရင်သူတို့သိထားတာရဲ့တမျိုးဖြစ်တယ်ပြောတာကံလို့ပြောလိုက်ရင်လည်းသူတို့သိထားတာရဲ့တမျိုးဖြစ်တယ်ပဲတော့တော့ဒုက္ခလို့ပြောလိုက်ရင်လည်းသူတို့သိထားတာရဲ့တမျိုးဖြစ်တယ်ပဲဒုက္ခဆိုရင်ခံစားချက်ဆိုးဆိုးဝါးဝါးတွေလို့ပဲသူတို့သိမှာပေါ့ဒါဘဝဆိုတာကအခုလိုလူကောင်တို့နတ်ကောင်တို့ခွေးကောင်တို့နွားကောင်တို့ဘဝလို့ကသိနေမှာမဟုတ်လားဗျာကံလို့ပြောလိုက်ရင်လည်းဒီတိတ်ကအတ္တိတရားကံလို့ပြောမှာနော်အပရာပိယာလို့ဟုတ်တယ်အဲ့လိုဆိုတော့တို့ကဟာလူဖြစ်နေပြီကံကလွတ်နိုင်ပါမလားလို့ရတယ်ပဲဟုတ်ပါတာမန်တိုင်းဆိုရင်အဲ့တိုင်းတွေ့သွားတယ်လေဟုတ်ပါဟာလူရလို့ဖြစ်နေမှတော့ဘယ်လိုလုပ်ဘဝလွတ်နိုင်မှာတော့ဆိုတာမျိုးလည်းပဲဟောတို့ကတွေ့သွားတော့ဆိုတာမျိုးပါဟုတ်တယ်လူရလို့ဖြစ်လာနေမှတော့ဒုက္ခတွေကလည်းဘယ်လိုလုပ်ပြီးတော့လွတ်နိုင်မှာတော့ဆိုတာမျိုးလည်းပဲတို့ထင်ညင်ကြတယ်မလားအဲ့လိုပြောမှဆိုရင်တို့ကတကယ်လုံးဟုတ်ကိုပဲပြန်ပြီးတော့ကို definite လောက်ရမယ်ပို့ရှိတယ်လို့ပြောပါဘူး။ဟုတ်ကဲ့တော့အဲ့ဒါဆိုတော့ဒီလိုဟိုတိကျိတ်ပေါ်လို့ဟုတ်ကဲ့ဟိုသူခေအားပြီးတော့ပါပေါ့သူကလည်းဘုံဝင်ဆဲရတယ်ပန်းတော့ပါ။ဟုတ်ကဲ့။ပန်းတာဆိုတော့လက်ပန်းတာလည်းဆိုတော့ဒါလည်းယူဆတာပေါ့လေဟုတ်ကဲ့။ရေးပြနေလို့ကမ္မဝေဝိပါကဝေကိလေသာဝေစံလေးကိုအသေးစားပြောပြီးရင်သူတို့ကိုနားလည်းလို့တဲ့ဥပမာဒီဥပမာလေးနဲ့သူကယူပြီးခန္ဓာတည်နေပြီသူကအနက်တာသူစကနက်တာသူမသိတာဟုတ်ကဲ့တည့်တည့်ရှိလို့ပြည့်ပြီးရတယ်ပြည့်ပြီးရတော့ပြည့်စီဖြစ်တယ်ပြည့်စီရပြည့်တယ်ပေါက်တယ်ဒါလေးတော့သူကဟိုရေစက်ချတာမျိုးပါလောက်မှာလားလေတော်တော်ညောင်းပြောထားတော့သူတို့နဲ့ရှင်းပြကြတယ်ဟုတ်ကဲ့ဒါလေးပြောပြီးတော့မှပြိဿတမုပ္ပါကိုပထမတစ်ပတ်လှည့်တာဟုတ်ကဲ့ပထမတစ်ပတ်လှည့်ကြလိုက်တဲ့အခါမှာလည်းသူကတကယ်ဝေနာတကယ်အကောင်းပြတယ်ဟုတ်ကဲ့ဒါပြင်အဲ့ဒီမှာဒါနိုင်ခွဲတာဒုက္ခနဲ့တကယ်ဒုက္ခအဖြစ်နဲ့ခံစားချက်အကောင်းများဟုတ်ပါဒါဟုလက္ခဏာနဲ့သာသံတရာလက္ခဏာနဲ့သာမမြင်သေးသည်ညတော့ဘယ်လိုမှဒီဒုက္ခမမြင်နဲ့အစ်စ်ကိုမသိနိုင်ဘူးသိဘူးဒုတိယကလည်းထည့်လိုက်ရောခဏပြောတဲ့ဘဝဆိုရပေါ့ဟုတ်တယ်ဒါတော့အဲ့ဒီမှာလည်းပဲတဏ္ဍာနေမှာပြောဆိုဘယ်နေရာမှာပြောပြောဥပမာဒီတဏ္ဍာကယောက်ကဟိုသွားသွားဟိုကလူကဟိုသွားသွားကြာသွားရဲ့သူတပည့်ကဒီတဏ္ဍာဟိုချက်ကြည့်ရတဲ့ကိုယ်ကြည့်ရကြည့်ရလားတဲ့ဆိုတော့လေစကလုံးလေးဆိုတော့ခင်ဗျားပြောလို့ရှိတာပါလေဗျာကမ္မဝတ်ဆိုရင်ပြုလုပ်တာပြုလုပ်ရင်ရရှိတာဟုတ်ကဲ့ဒါလည်းကံနဲ့ကံရဲ့အကျိုးပြရခိုးရလားခိုးတဲ့ကာယကံဝစီကံမနောကံကာယတင်္ခါရဝစီတင်္ခါရမနောတင်္ခါရပြည့်စုံတာနဲ့ခုတုဖြစ်တာဟုတ်ကဲ့ဟုတ်ကဲ့ခိုးရင်ခုတုဖြစ်တယ်ဟုတ်ကဲ့ခင်ဗျားလည်းစက်ကူရရင်စက်ကူဓမ္မဖြစ်တယ်ဟုတ်ကဲ့လိန်လိန်ရင်ဆိုတဲ့အဲ့ဒီဝစီကံမှုကံရောက်ပါလားလူလိန်မဲဟုတ်ပါဒါဖြင့်ပြုလုပ်လို့ရရှိအဲ့ဒါတော့ဒီလိုကဥကြမြင့်ပြောလဲဒီလိုဒါပဲပြင်းစိန်ပြောလဲဒီလိုဒါပဲဒီလိုပြောလဲဒီလိုဒါပဲဒီလိုလုံးရရှိဟုတ်ကဲ့ရရှိတော့ခက်ရရှိဟုတ်ပါအဲ့ဒီဟာလေးကိုပဲဒီလိုကအချိန်ရလာတဲ့ခါကျတော့အခုဒီ30ကျတော့အပိတ်ကကိုပြောနေတာကြာပြည့်ရဲ့ကြာဒါလုံးလေးပြီးပါလားဒီလိုလုံးရရှိရရှိလို့ရခြင်းရခြင်းတော့ဖြတ်ပြီလို့ဖြတ်ပြီလို့တော့ရရှိရရှိတော့ရခြင်းအဲ့ဒါလေးကိုသိလိုက်တဲ့ခါကျတော့တွေ့တဲ့နည်းဟုတ်ဒီကြောင်ကိုသူတို့တော်တယ်ကဲလေးဘုကူနားလေးပါလေ
ตาดาพี่ว่าตะแกเอ้อล่ะตาเลวเว้ยเปียตะแกเอ้อพี่ก็สิกันรู้ว่าตะแกเปียกว่ากตู้อะยินน้าเลี่ยงอยู่ไล่ดิเอ้อล่ะสิบัวเหรอถ้าถ้าตนะตําราเปียเปียรู้น้าเลยโอเคตะแกอ่ะกูน่ะก็แม่เนี่ยกว่าเอาป่ะรู้สึกกูอะมันนี่ก็แหละอะมันนี่ก็แหละอายุเนี่ยกูชะจักรู้ไอ้นี่กูติดไปแล้วโอเคไอ้ที่อย่างเจอเนี่ยญาติมาแล้วรู้ๆๆนะก็รู้สึกกูเตะล่ะ ก็ถ้ากูกูเนี่ยใส่จุกูดูสิตะบงกันเนี่ยဖြစ်တော့ตัวเป็นเนี่ยเป็นกระทั่วมาเป็นธรรมอยู่มาจ้ะดิลีตาไม่ตาป่ะโอเคตะกระโดดดีเต็นนานะอ่ะดีมาเจ้าไม่มีกูเนาะแต่ไอ้เนี่ยจ้ะดิไอ้เนี่ยไอ้ลีตาไม่ใช่เอาดูธรรมะติวินยะตัวมาสมมุติอ่ะป่ะเอออะแต่เจ้าคนเนี่ยเสียหายเลยคือแต่เจอพี่ได้ปัดล่ะคือไม่ได้ยะสุดาไอ้นี่เป็นกระทั่วตัวเนี่ยกูเตียนน่ะเลยเยอะๆอกูสุดตัวตะมะน่ะว่างาเนี่ยเนาะป
ဒီမှာအနည်းဆုံးပြောရရင်စိတ်ကြည့်တဲ့တမ္မာဆိုတဲ့ကလေးယောဂယောဂပရိပဒဆိုတဲ့ကလေးတို့လုံးတမ္မာရေယောဂယောဂပရိပဒဆိုတဲ့အဲ့လိုအဲ့ဒီကလေးတွေကိုဘဝဘဝဆိုတာလေဟုတ်ပြီသံတရလက္ခဏာအဲ့ဒါကိုတော့ကျတော့မပြောပြမြင်ပြီးတော့အဲ့ဒါမြင်နေတဲ့အနေနဲ့သူတို့ခုဖောက်ဖောက်တဲ့ဒီနေ့ဆက်ထားတဲ့ကလေးကိုထည့်အောင်ပေါ့ဘိုးပဲတင်တယ်ကလေးတွေပဲတောက်ပါပေါ့အဲ့လိုတော့ကြိုက်နေတယ်ရိုက်လို့ရှိရင်နောက်ကျတော့ပြောပြလာတာကဒီနေရာမှာပြုတင်နှံပြပြအဲ့ဒီမှာလေအဆုံးလွတ်အောင်လို့အတတ်နဲ့ကြောက်ပြီးတော့ခုတက်တနာလေးကိုဖြောင်းဖြောင်းလေးလေလောင်းကိုဖြောင်းဖြောင်းလေးကြောက်တာအောင်အဲ့ဒါကိုရုပ်တို့အခုနေတော့ဝန်သားပြကောင်းလာတာအဲ့လိုတင်နေရင်းနဲ့ကိုတင်ပြီးတော့မိန်းကလေးပြောက်တာတက်ကြွတော့ကြာမှာလေဒီဘာပြရနေသိပြီလေပြရကြလားကသူစဲထားတာဆိုသူဖျက်တော့ကပြန်ပြီးတစ်ချက်နဲ့ခုလာရလောက်အောင်ကောင်းတယ်သူကြားလေအဲ့တမီးကကောင်းလိုက်တာလေဒါတော်လည်းပြတယ်ဒါတမီးသိကမပေါ်တော့အကျန်းခဲ့တာကြာအော်ကြက်ကဒီအချောဆွဲရည်ဒါကအချောဆွဲတာလို့သူဆွဲခိုင်းတာလေ။အဲ့သူချောရည်ရတယ်ဖတ်လာမှာ။နောက်သူကလူတိုင်းရဲ့စိတ်ထဲမှာသူကဒါလေးကိုအာရုံနဲ့မှကိုမိကိုနေမှာ။ဟုတ်ပါတယ်။မိကဘာလို့မိတဲ့ဆိုင်။ဒါဆိုဒီဒုက္ခကိုအရှုကအာရုံဖြစ်စီနိုင်လို့တဲ့။မဲ့နဲ့ပွားမှာ။အဲ့ဒီမက်ကဘယ်မှာသားမှာလဲ။ဒီဘိုးနဲ့ရှင်စလုံးနဲ့မှာလား။ဒါမှမဟုတ်ဟိုသာပနာသာပြောပဲစီစီပြေထားမှာလား။ဒါမဟုတ်အိမ်နဲ့မက်ကကြည့်ရမယ်။ဒီခုကြောင့်မက်ကကြည့်ရမယ်။အဲ့လမ်းမကြည့်လမ်းမက်ကကြည့်ရမယ်။လူကလူတွေကလည်းမက်ကလမ်းနဲ့တတ်နေတာပဲဟုတ်ပါတယ်အခုသူတို့တတ်နေတာပဲဟုတ်ပါတယ်ခုတော့ဒီရက်ချင်းနဲ့တမင်ကိုဒီနှစ်ဆိုရင်ဒီနှစ်ထားရတင်တယ်လို့ခွဲရတာတယ်ဒီနှစ်ဆိုရင်လည်းသူ့ကြောင့်များတယ်ဝင်ကြောက်ပါဟုတ်ဘုနောချင်းစင်မှာဘုနောချင်းစင်မှာသူ့ကြောင့်များကြမယ်ဒီလားတော့မှတကယ်တရားလို့သိကောင်းစင်နေတယ်ကိုချင်းဒီလားလုံကြုံကတော့ဒီတော့ကိုကြည့်ရအဲ့လိုကောင်းတယ်တက်တယ်နော်ဘာလို့သူကဒါလေးလည်းပါအောင်ပါအောင်ဟုတ်ပြီတော့နောက်သေးတော့ဒါဆိုမနေ့လက်မှတ်ရလို့ချင်းအနေချင်းလေးနဲ့သူမှပြင်မှတ်မှစဉ်းစားကြနားလိုက်ဟုတ်ပါဟုတ်ပါဒီတော့ဒီတာဟိုလက်မှတ်ကိုရအောင်ဒီတာအဲ့ဒီဥတည်ချက်နဲ့ပြောတာဟုတ်ရအောင်ဒါကဒီလာချင်းစဉ်ကိုတော်တင်းလားဘုရားမဒီလာကြလို့ချင်းအဲ့ဒါဟိုဝိသေနဲ့ကြာခုံတော်ချင်းစဉ်လားဆိုတော့ခုံတော်ကိုပုံပေါ်တဲ့နဲ့ခုံတော်ပြတ်ွက်ကလည်းခုတော့ဒီတော့တော်တော်ဒါကတိတ်ကမှသူတို့ကုသိုလ်ရလာအောင်လောတာကိုတကယ်စောင့်ရှောက်တဲ့သူကြီးဖြစ်လာမယ်အောင်သူသူသာပြမယ်ဆိုကြတော့ကိုယ်စေနာပဲကိုယ်ပြန်တင်နေတယ်လို့ပါပဲဗျာပြန်တင်နေတယ်လို့ပါပဲဟုတ်ပါတယ်တကယ်တော့ဒီဓမ္မတွေကလည်းပဲတစ်ခုနဲ့တစ်ခုကလည်းဆက်နေတာကြီးတယ်ပဲမဟုတ်တော့ဒါလှုပ်လိုက်တိုင်းဖြစ်မှာပါလို့ပြောအဲ့ဒီဇာတ်လေးကခုနကတော့အဲ့ဒီသစ္စာလေးပါးရဲ့အကွက်ဇာတ်ရဲ့ဘာတွေစားရည်စီရလာသူတွေ့တူကြလဲသူတို့တဲ့အချင်းဝါးများကြပြန်မင်းများပွားလို့သူအကျိုးကြီးလို့ပြောဟုတ်ကဲ့သူတို့အဲ့ဒါကိုတင်နာမြဆရာတွေနဲ့သူတို့တင်နာမြဆရာတွေတို့လောက်ပဲဒါကိုပုံစံထားလို့ပြီးတော့ဒါဆိုဓမ္မတကယ်တူရင်ဝိညာဉ်လို့ခေါ်တဲ့အတုံးနှုံးကြီးတူရမယ်အပြင့်ကြံလည်းတူရမယ်ဟုတ်ပါတော့တွားတဲ့အခါမှာတင်နာတွားတဲ့အခါမှာတရားတော်ဆောင်မဖြစ်အောင်ပြုကြပါပါတရားတော်ဆောင်ဖြစ်မပြပါနဲ့နေမပြနဲ့ဟုတ်ပါဘူးငါပြနဲ့တသားတဲ့နေပြဟုတ်ပါရဲ့တကယ်လူပိသားတာလေးတော့ပဲပေါ့နော်။ဒါတကသင်္ဍန်းမှလည်းမူနှစ်ခုပါကြာ။ပြစ်စစပြောတဲ့အခါနဲ့ပထမ3မိနစ်ပြောနိုင်ပြောနိုင်5မိနစ်ပြောနိုင်ပြောနိုင်ကျေစုပုံပေါ်ပြောတာ။အော်လူသားရဲ့ကျေစုပုံပေါ်ပြောတာ။အော်ဒါဆိုရေးတဲ့ကိုအဲ့ဒီမြည်ယူလေးကိုပဲဒီမြည်ကြီးမြည်ကြီးလေးလက်ထက်ရောက်လာတဲ့ဒီပုံကိုမြည်ကြီးဘလောက်အနက်ကတူထားမှာမသိဘူး။အဲ့ဒါလေးဘလောက်နှဲထားမှာမသိဘူး။အဲ့ဒါလက်လေးဖြစ်ဖို့အတွက်ဘလောက်တတ်ထားမှာမသိဘူး။အဲ့ဒါဒီဘူးရဲ့ရောက်ဖို့လောကတွေလောကတွေအများကြီးပါဝင်နေတယ်။ကိုသုံးနိုင်ဖို့အတွက်ကိုကျေစုရှင်တွေတန်းပြပါဟုတ်ပါဟုတ်ပါနောက်တစ်ခုက
ini dia sama. Ada orang kurang ni nasi lagi. Kau cina ada dia orang. Orang orang segala cawul ini rumah ni ni sama. Kau orang jual aja. Cina ada dia boleh ni ni apa ni dia mana dia. Kurang, itu mana yang kau kurang kamu udah yang ni kengah ada tujuh sini dah. Okey. Apa ni? Kegiatan. โอ้บ่เตียะเว้ยบ่เนี่ยมาเลยเหรอเอาเตียะเว้ยรู้จินตามุบ่ไปเตียะเตียะลุละเตียะลุจินเนี่ยโอเคเอลุจินเนี่ยรู้ปัจจัยเนี่ยคือเช่นที่เรานี่บ่ร้องเนี่ยเลยครับชื่อเสียงมันก็เลยเตียะตนาบาบาเตียะตนาก็สวัสดิ์ตาตู้บัวนี่อยู่จริงดาริชิยานี่ก็สักกระทั่งจะเสียงอยู่ชุดๆเลยแต่เสียงชุดๆเลยก็ที่เราเป็นเสียงที่ก็จะตัวเนี่ยกูเนี่ยดูเนี่ยจะมีตามยาวกว่าเนี่ยจอนี่ไหนเนี่ยจะประกาศจอนเนี่ยดูสิเรื่องนี้ ไอ้ลูกชิงมันชิดเอาเลยแกก็คงมีเนี่ยเสียเสร็จทีนี้อาจจะเสียเลยดูดิแกก็คิดว่าดูอาจจะแต่น่าจะวิ่งมาจำมาเลยมาจำที่จะเรียนอะไรมาเจียวไล่ยาที่แค่นี้ก็เสร็จแต่ตอนนี้จะเรียนไอ้ลูกไล่ลาเลยไอ้ลูกก้าวมาจะรอจุกเป็นมันเลยไอ้ท้อที่จะเป็นไอ้เป็นไม่นานเลยบ้าหูยาบ้าหน้าเปล่าดูมันมาแต่หน้าจะได้ไอ้ลูกเลยดูดิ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 ดูด
ဒီကအဲ့လိုဖြစ်နေမှာလူအားရရတယ်အများကြီးထွက်လာဟုတ်ပါတယ်လူအားရအများကြီးလာလို့ထွက်လာတဲ့လူအားရမှမများလေပဲဟိုစဉ်းစဉ်းကြဲကြဲတကယ်ယူယူသားသားတကယ်ရှိရှိစဉ်းစဉ်းတကယ်လောကကိုစောင့်ရှောက်ပြီးတော့ဟိုသူကမညီပဲနဲ့ကိုလားလေးမှာကိုစောင့်ကြသူလားလေးစောင့်ကြဆရာပြောတော့ဟိုစက်ကမှာစောင့်မရှိတဲ့စက်ကတွေဟုတ်ပါတယ်အဲ့လိုဖြစ်နေရမှာတကယ်လို့ဖြစ်နေရမှာအင်းအောင်စတိုင်းဖြစ်တရားလုံးဖြစ်တနိုင်ငံလုံးဖြစ်နေရမှာဟုတ်ပါဘုရားတကယ်တကယ်တော့ဒီလူမှုသားတွေကြော့တွေကိုအကုန်ရှင်းပြပါပါတိုင်းရှင်းပြတော့တာပဲလူတိုင်းကိုသူရှင်းပြတော့တယ်ဟုတ်တယ်လူတွေဒီမှာမရောက်ကြလို့လားလို့ပြောပါတော့တယ်မသူတို့ဘုရားခိကတော့လည်းတော်တော်ခိကျမ်းကြီးဖြစ်မှာမဟုတ်လားတယ်မခုကျမ်းလာပါကြီးရယ်ဆိုတဲ့ဟာသူတို့နဲ့စာလိုက်လို့ရှင်းပုံတရားဘုံတဘုံတော့ပဲကျမ်းလာဖြစ်တော့လို့ဆိုတော့အဲ့ဒီကျမ်းစီကျွတ်တယ်ဟိုရှင်မုန်းနဲ့ဒီကနောက်ကဇနီးရဆက်လာဒီဘုံနဲ့ခုံထားတယ်လက်တွေ့ခုံထားတယ်ဖြစ်ဖြစ်မှာပါအဲ့ဒါဖြစ်မှာဖြစ်တာဒီကျမ်းစီခုံထားတယ်ပြောအဲ့လောက်ဖြစ်မှာဒါပေမဲ့ကိုတော်တော်ကိုညိုင်းတိုင်းသေးတဲ့ကိုရှင်မှာလည်းဟိုပူရဏကတ္တဖားလိုလိုသီလပဒပရမတာအချင်းချင်းတဲ့ပုံစံကြီးကတကယ်တော့တကယ်လေးပဲထောက်တော့မသိမှုမဲ့စားချင်းစားနေတယ်လို့ဟုတ်တယ်အဲ့လိုကြည့်ရဆိုတော့လည်းကျောင်းစင်တော့လူကတော့အတိကိုတားထုတ်နေကြရတဲ့ပုံရှိပါတယ်လားအဲ့လိုမျိုးလို့ဖြစ်တဲ့ကာလတည်းမှာသူကပွင့်လာလိုက်တာဆိုတော့ကျုပ်ကသူ့ရဲ့သာသနာကြီးကဝင်းဝင်းတောင်းနေမယ်လို့စိတ်ထဲမှာထင်တယ်ဒီအိန္ဒိယမှာပေါ့နော်တတိဆရာကျမပါအလုံးစေတော့ကျွတ်တို့ဒီကျွတ်တို့ဒီအဖြစ်ပေါ့လေမှတ်တမ်းမှတ်ရတဲ့မှာလာတဲ့ဘုန်းကြီးပေါ့နော်ဒီမှာဘုန်းကြီးတို့ဒီဗေကုဏီတို့ဆိုဘယ်တစ်ပါးမှမရှိတာလေဒီမှာဘယ်တစ်ပါးမှမရှိတာကိုထောက်ကြည့်ရင်တော့ဩသူလည်းတိတ်ကြီးတော့ပေါ့ပေါ့မြောင်မြောင်တော့ဖြစ်တဲ့ပုံရှိဘူးပေါ့ဘာဆိုတော့ဩဝါဒပါတိမောက်အခါတော်နေ့ကျင်းပါတယ်ဆိုတော့ဘုရားရှင်သဘူရဲလာပြီးနေလို့နေလို့တော့ဒီမှာတကယ်ပြောပြသွားမယ်လားဟိုစေတသက်ဆန်တဲ့အာဂရီဘောင်းဘလောက်ပါညာဆိုတော့လည်းဒါတော့သူစားကြည့်လို့တကယ်ကတော့650ဆိုကြလောက်နဲ့ကျုံသွားတာနဲ့ဒီပါလေဟုတ်ပါတယ်တကယ်ဟုတ်ပါသူတိတ်ကြည့်တဲ့ပုံတကယ်ဘုရားပြောခြင်းနဲ့ဘုရားပြောလို့တဲ့ဘုရားတကယ်ဥမှုနဲ့ဒီလေပေါ့ရောက်တယ်တပည့်ကြီးတာဝတာပြီးတော့ဟုတ်တယ်တပည့်လဝဲရန်40လက်ရန်40ဆိုလည်းပဲဒါလည်းတော့ပဲရှိပါပါဟုတ်ပါတယ်ဟုတ်တယ်တိတ်ကြည့်လာတာပေါ့လောက်တော်လေပဲဒီကလေးပွဲကြီးပြီးတဲ့ဆရာလည်းပြောတယ်ဟုတ်ကျင်လားမဟုတ်ကျင်လားမဟုတ်တချို့ကြတော့တကယ်အရိယာမြင်လို့ပြလာပါပေါ့တချို့ပွဲကြီးကအရိယာကိုဦးမူပြီးတော့ပွဲပါပေါ့ဟုတ်ပါတယ်တကယ်တော့သူကသုံးနေကုန်းနေလောက်ကန်ကောင်းနေကောင်းလို့ကောင်းလောက်ကန်ကောင်းနေပွဲပြီးတာပဲလေသူကတော့ဒီသာသနာထဲမှာတော့ဒီသုံးကုန်းလောက်ကန်မှုမှာတော့ပြင်ထိတ်ပဲအတုထက်သူကျော်နေသူဆိုတာမရှိဘူးလို့ဆိုတာပြောလိုက်တာအရိယာနဲ့တော့သိမှာပါတယ်ဒီမှာပါကျွန်တော်ဆိုမရည်ပြတာခါလို့ဇလန်သမိတာမင်းဇလန်ကြည့်ဖို့ကိုပဲသူဟုတ်ပါဗျာသူတို့လောက်ရင်းပြီးတာဖြင့်ဒီမှာမရှိဘူးလို့ပြောတာပါပဲဟုတ်တယ်တခါရင်မှတကယ်တခါရင်ဆရာရင်မှတကယ်ကိုဆရာရင်စေတရီဗုဒ္ဓရာတို့ဆိုတဲ့ဥဒ္ဒထက်မြတ်တဲ့အတွက်ဘုန်းကြီးတွေဟာလဲတာသူတို့ရဲ့တကယ်လက်ခုပ်ထက်ဘုန်းကြီးပဲနော်ဒီပြိတိတာရာတို့ဆိုရင်အဲ့လိုပဲမြတ်စွာဘုရားဆိုတာလည်းပဲတကယ်ကိုအကြီးဆုံးတန်တူပြုတ်လောက်တဲ့ကြောင်းကြီးထောက်ပေးသွားတယ်လို့ဆိုတဲ့တခါပဲနော်အဲ့ဒါတော့မှလည်းပဲသူဆိုရင်ဘာပြီးသွားတယ်လဲလို့ဆိုရင်သူကဘာမှသိပြီးသွားတဲ့ပုံကိုကြည့်မလို့ပေါ့ဒါဟုတ်တယ်မှာတော့အဲ့လူတွေရဲ့အနေထားကတော့အတော်ကြီးနေတဲ့ပုံရှိပါလေဒါအတိတော့ပါပေါ့နော်သူလည်းလို့
ສະຫຼະຕະລະວ່າລະນະມັນບໍ່ໄດ້ໄປໄດ້ເລີຍເອົາວ່າເອົາໄດ້ຈີໂຕແຕ່ຫຼາລະບໍ່ຮູ້ລະບໍ່ນອກໄປຈະແດ່ຂາຈະລະນອກໄປສຸພະຍາບໍ່ຊິແດ່ນອກນິດຽວແຮງອາລາຈະລະວິສີລະມະຫານາດີວ່າດີລະແລະດາຫນ້າຢູ່ຈະແຂງເອີ້ຂາຈະເນາະຢີດ້ວຍດີຕະໄຊຍາບໍ່ມາບໍ່ຍາເອີ້ຂາດີຈະມາແລ້ວຫນ້າຢູ່ຕະຖາມາແລ້ວຈັ່ງຈະຫົວແລ້ວຊິເອົາແດ່ເດີ້ເຮົາຢູ່
ยีชินมันไม่ใช่อยู่ฉะนั้นแหละยีตัดต่อเหมียวมาบ่เนาะตะกะรอยีชินเนี่ยจะรู้เหมียวมาเลยตะกะหลุดแล้วหลุดแล้วอ่ะถ้าตรุเลละไม่มีในอเนฐาที่ฆี่ได้หามาไม่ออกหรอกละละมีได้อ่ะฉะนั้นตรุติပြီးတော့ပဲตรุอยู่ล่ะပဲရှိอ่ะပါบ่ถ้าคุกิไตบัญปัญญาเลยบ่เนาะคุกิไตบัญปัญญาไตบัญปัญญาโกโก้ไว้ล่ะเลยโซ่ละအရေးအတွက်ပဲရှိတာမဟုတ်ဘူးเนาะတကယ်တော့သိက္ခာပညာကိုသူတို့ဟာတကယ်တော့ဖြီးကိုကြတယ်အတကယ်လည်းပဲသူတို့လေးစားကြတယ်လေးထားကြတယ်သုံးလည်းပြကြတာပဲသုံးလည်းပြကြတာအဲလိုမျိုးလိုသူတို့ဖြစ်တာသူတို့လောက်ရလိုက်ပြောပါမယ်ညာတို့လုံးကြတယ်တော်တော်ကောင်းပါတယ်ဒါရောင်မှာသူတို့လာလိုက်တာပါတော့ခင်ဗျားတို့တွေ့ရတာညာတို့အတွက်လည်းကောင်းသူတို့အတွက်လည်းကောင်းပေါ့ဒီတားညာတို့အတွက်လည်းတကယ်ကောင်းတယ်လို့ပြောပါမှာပါဒီတော့ညာလာတော့ပြီးတော့လည်းခင်ဗျားတို့ကလည်းပဲဟောပြောပို့ချပေးနေတဲ့အလေးထားရှိတဲ့သူတွေဆိုတော့လည်းပို့ပြီးတော့ကောင်းပါတယ်လို့ပြောပါမှာပါဒါတော့ဖြင့်တနည်းနည်းရတော့ဖြင့်ပွင့်ထွက်လာရမှာလို့ပဲအောက်ပေးပါတယ်ဘာလို့လဲဆိုတော့ခုခင်ဗျားတို့တင်ကြားချက်ကိုတက်ရောက်ပြီးတခါလာတင်ယူလိုက်တဲ့သူကလည်းပဲတယောက်ရတယောက်ရတယောက်ရတယ်လို့ဖြစ်လာအောင်ပါလားတော့သူကိုယ်လိုလူတွေဖြစ်လာအောင်ပါလို့သူတို့ပြောပါမှာပါတော့ကိုယ်လိုလူတွေဖြစ်လာပြီဆိုရင်ဒါတွေဟာရက်ထဲမှာဖြစ်တော့တော့ပြတ်သွားတော့ဒါဆိုကိုယ်တယောက်ကတယောက်ပိုင်းကိုအဲ့ဒီတယောက်ကလည်းငါထပ်ဟုတ်ကဲ့ဆက်ဆက်ပါဖို့ဒီမခက်တော့ဘူးခက်တော့ဘူးနောက်တော့ဒါလည်းပဲတကယ်ကျင့်သုံးကြည့်တဲ့အခါကျတော့လေသုံးတလောက်ကအဆုံးတည့်နေတာမှန်ပါဟုတ်ပါတယ်ဒီပြောမယ်ဆိုရင်တော့ဒီညာရဲ့တရားရဆုတ်ကပ်ဖြစ်ရတယ်လို့ဆိုတာအဲ့ဒီညာရဲ့ကိုထောင်တဲ့သူကိုယ်တိုင်ငါကိုကဒီဤတိအောင်တောင်တော့ပဲထောင်တာဆိုရင်တော့သူကတောင်ဤတိအောင်တောင်ထောင်ပြီလားဆိုတော့သူ့နောက်ကလူကလည်းပဲနောက်ထပ်တီးတဲ့ကြော့တဲ့ဤတိအောင်တောင်ပေါ့အဲ့တော့ဒီတော့လည်းဒီတဲ့ကြီးကြီးအောင်တော့ကြားတဲ့ခါကျတော့တော့ဒါဟန်လေးတော့ပဲရှိတော့မှာပေါ့အဲကိုကိုယ်တိုင်ကတိတိထင်ထင်နဲ့ပဲထောက်ပြီးလို့ဆိုရင်တော့လည်းပဲကိုနောက်ကလူကလည်းတိတိထင်ထင်ထောက်ပါတော့တော့ဟိုပြောနေနေကျတော့လည်းပြည့်ရလဲသူဓမ္မဘက်တစ်ဖက်မှာလည်းပဲဓမ္မပရမလည်းဆင်ပါလေဟုတ်ကဲ့တဏ္ဍရခန့်တော့ပရံရခတိဟုတ်ကဲ့ဒီနည်းကိုယ်ကိုမိမိတကယ်ဒီပြောင်းဆော့ပြောက်တာဒေါသဆော့ပြောက်ခြင်းနဲ့ဒီလိုပဲတကယ်တူနိုင်တာပဲပြောတော့ကိုကြည့်ဝါပြောင်းအလုပ်လုပ်နေတယ်တရားနေတယ်ဆိုတော့တရားနေတယ်ဆိုရင် तू อ่ะသူ့ကိုယ်သူစောင့်ရှောက်ရင်ဘယ်လိုစောင့်ရှောက်အောင်လဲဈေးဝယ်ကြီးကိုအင်းတိုင်းကြတာလားနဲ့သူကြောင်းရတယ်ဒါမှသူ့ထိုင်ကိုလူတွေကနေပြီးတော့တခါလဲချစ်ခင်မေတ္တာထားပြီးကြလားနောက်သူနောက်သူတွေလည်းလာကြပါမလားတကယ်တော့သူများကိုစောင့်ရှောက်ခြင်းကိုစောင့်ရှောက်တာမဟုတ်ဘူးသူရောင်းရဖို့အတွက်စောင့်ရှောက်တာပဲဒါတော့ပြင်ဈေးတယ်ဆိုတဲ့သူတွေကအဲ့လိုပဲခေါ်တာတကယ်တော့ဈေးဝယ်ကြီးအတွက်မဟုတ်ဘူးသူတို့အတွက်ဒါသူတို့လုပ်လိုက်တာသူတို့အတွက်လုပ်ချင်းပြီးပဲလဲဈေးဝယ်အတွက်လုပ်ချင်းပဲဖြစ်သွားတာပါအဲ့ဒီဒီဘက်ကဖနဲ့ချင်းစဉ်းစားနေရတဲ့ဟောပါတော်မျိုးပါမဟုတ်ဟုတ်တယ်အဲ့တော့အားလုံးနဲ့မှစပ်ပြီးတော့ကျင်ရတဲ့အခါမှာကို့အတွက်ကောင်းအောင်လုပ်တာအတိပြန်လဲသူတို့အတွက်ကောင်းတာလေဒါပါအဲ့တကယ်တော့ကို့အတွက်ကိုမကောင်းတာဒီမလဲသူတို့အတွက်မကောင်းတာလေကိုကနေပြီးကြလားကို့အတွက်ကောင်းဖို့ဆိုပြီးတော့တအားအတ္တကြီးလောကဲပြီးကြလားခရဲဒီဝဲတဲ့သူတွေဘလောက်နာနာဆိုပြီးတော့လောက်လိုက်လို့ရှိရင်ဒီဝဲတဲ့သူတွေကလည်းတိသွားပြီးတော့ဒါလို့ဆိုရင်တော့သူလည်းပဲဒါချာမှာပဲသူတို့ဒီဆိုင်ကိုကြောကြောသွားကြပါပဲဒါအဲလိုမျိုးလို့ဖြစ်တာဆိုတော့ကို့အတွက်ကို့နင့်နာပါကိုမတိဖြစ်ပြီးတော့နင့်နာပါကိုတာယာမှာလို့ထင်လောက်ပြီးဆိုရင်တော့တော့ကကြီးကိုလည်းသူဖြတ်ကြည့်ရလို့ပြောအောင်သူကိုလည်းပဲဖြတ်ကြည့်ရအောင်သူကိုနင့်နာလို့ရှင်းပြပေးမယ်တော့ကလည်းသူနဲ့ဖြတ်ကြည့်ကြပြန်ကြောက်သူလောက်တာလို့ပြောအောင်တကယ်တော့လုတ်ချစ်စရာတော့ကောင်းပါလေလောကဆောင်ချောက်တဲ့သမားဘုလိုဆိုလောကဆောင်ချောက်ခြင်းဒီပဲနဲ့ကိုကိုဆောင်ချောက်ခြင်းလဲဟုတ်လားတကယ်တော့ကိုကိုလောကဆောင်ချောက်မှုနဲ့ကင်းပြီးတကလားကိုကိုဆောင်ချောက်လို့ရကုန်မရလို့မလို့ဟုတ်ခိုင်းလို့ဟုတ်တယ်အဲ့ဒါလေးတွေကတကယ်တော့ဒီဆလိုဂရမ်သဘောမျိုးလိုလိုလေးတွေလို့ဖြစ်နေအောင်ကိုလည်းပဲပြောကြအောင်ကောင်းတာပဲเนาะလောကဆောင်ချောက်တာကိုကိုဆောင်ချောက်တာဖြစ်တယ်လောကဆောင်ချောက်ခြင်းနဲ့ကင်းတဲ့ကိုယ်ကိုယ်ဆောင်ရှောက်တယ်ဆိုတာဟာဖြစ်နေဘူးလို့မှာလားဘယ်လိုမှမဖြစ်နိုင်ဘူးဟုတ်တယ်တကယ်ဘယ်လိုမှကိုယ်ဖြစ်နိုင်တကယ်လောကကိုဆောင်ရှောက်ပြီးဆိုရင်ကိုယ်ကိုယ်ဆောင်ရှောက်တာပါပါဆိုတော့သူများကိုမထဲဘူးဆောင်ရှောက်တယ်ကတော့ပါပါအ
ไอ้จ้องยောက်ดาดีวะเนี่ยกูอ่ะไม่แท้แท้ดูขึ้นตาไปแล้วกูก้าวน่ะไม่เข้าล่ะเนาะครับเออตูเนี่ยโหกูอ่ะนี่ไปแล้วไม่ย้ายผู้จ้องยောက်ชิ้นดีวะเนี่ยครับกูอ่ะไม่ย้ายตัดได้ดูขึ้นไปแล้วตูเนี่ยเนี่ยดูเดียวขึ้นตาครับแล้วก็จ้องยောက်ชิ้นดีวะเนี่ยตะแกกูกูสัตว์ๆเนี่ยตะแกก็ตีน้าไส้กินอ่ะดาวรู้ดูไม่รู้จะพอไม่อยากครับพบป่ะเลยครับดีตีละဆိုတဲ့အရာလဲเนาะလူဒီမားကိုတောက်တောင်ကြောက်ခဲကြီးကိုသွဲမြဲနေတယ်လို့မျိုးလို့သွဲမြဲနေရမယ်တရားဖြစ်လို့သူတီလာလို့ကြားလိုက်တာเนาะလူရဲ့မြဲရမယ်အရာပေါ့လူရဲ့မြဲရမယ်အရာလူဒီမားပြုလို့ကြောက်တောက်ဖြစ်နေတာတော့တော်တော်ဝင်နေပြန်ကောင်းတယ်เนาะသူမြဲရမယ်အရာဆိုလို့ဆိုကြမလို့ဝါရိတ္တရှင်လဲဝါရိတ္တပိုင်းဆိုင်ရာတွေအရမြဲကြမယ်ကိုယ်တော်ကျုပ်တို့ကဗာဏတိပါဒဝေရမီကိုခါတရားလောက်ဆိုထားလည်းပဲနောက်လွယ်ဆက်ကျူးလွန်ဖို့ရန်အတွက်ကတော့အတင့်ပဲလို့ပြောကြသူတော့အရိဏာဌာနဝေရမီမူတာဝါရဝေရမီတွေကိုအခါတရားထုတ်အခုတော့အသက်50လောက်ရှိလာပြီဆိုရင်ကတော့ခါတရားတော့အနည်းဆုံးတော့ရှိရမှာတော့ဒါအဲ့တော့အခါတရားဆိုတော့အဲကြုံရမှာပဲဘာလို့လဲဆိုရင်တော့တစ်နှစ်ကို5ဘွဲရတော့ရှိရမှာပဲဗျာတော့5ဘွဲရှိတဲ့ဆိုရင်ခါတရားကတော့ကြော်သွားပြီဒါအဲလို့ဆိုတော့အဲ့ဒီလောက်အထက်ထက်ကြီးတော့ဝိရမဏိပါဠိဝိရမဏိပါဠိနဲ့လှုပ်လှုပ်လာပြီတော့တကယ်ကိုသူကဝိရမဏိစိတ်ကရှိကုန်ပြီတော့အဲ့လို့ဆိုတော့သူဒီမှာပြင်းမြဲကုန်နေတော့ဘူးလို့ပြောကြတယ်နော်လူမှာဒီဝရိတ္တတွေစောင့်ရှောက်နေမှာမြဲနေတဲ့သူလေးတယောက်မြင်ရတော့တော်လှန်တယ်နော်ဟုတ်လားဒီဝရိတ္တကိုမြဲနေတဲ့အနေတိုင်းရှိတဲ့သူတယောက်မြင်ရတာပြောမစင်တော့တကယ်ကိုတန်တုံးတန်ခဲကိုကိုလေးစားရတယ်လို့ပေါ့။မကြောနေဆိုပြီးလေးစားရတယ်လို့သူ့ပေါ်မှာလည်းလေးစားရတာဒီတာရိတာဆိုတဲ့အရာများရဲတော့တာတွေ့ရရင်ကတော့တကယ်ကျက်ကြအကောင်းဆုံးအရာတစ်ခုကျုပ်တို့တွေ့ရတာလို့ပြောပါလားလည်းမပြောဘူး။အဲ့ဒါလည်းမပြောဘူးတွေ့ရတယ်ပြောပါဘူး။ဘာလို့လဲဆိုရင်တော့ तू ကတကယ်ကိုစာရိတာကကောင်းမွန်တယ်လို့ဆိုရင်စာရိတာကောင်းမွန်တဲ့လူကိုမချစ်ဘဲဘယ်သူနေနိုင်မှာလဲတော့ဘယ်သူမှမနေနိုင်ဘူး။တိရုပ်ကြီးဘလောက်ပဲဆိုးနေနေသူ့တော့ကျင်ခင်ပင်ပြီးတော့ချီးကျွမ်းနေရမှာပါ။အဲ့တော့ဒီစာရိတာနဲ့ဒီဝါရိတာကလည်းပဲသီလလို့နာမည်ရှိတဲ့အတိုင်းလူဒီမှာတကယ်ကိုခိုင်းနေရမယ်ညာလူဒီမှာခိုင်းနေရမယ်အရာဖြစ်ပါရဲ့နဲ့ဒီနေ့ကတော့လူတွေကလည်းပဲကျူရိုးတွေနဲ့ဆောက်ထားတဲ့အိမ်ကိုလူတို့မှာတကယ်ကိုကျူးကျူးကျဲတဲ့နဲ့ကိုပဲမခိုင်မမာလေးအဲ့လိုမျိုးလိုလောက်ထားတာဆိုတော့သူကဘုရားအတော်တက်တော့မခိုင်ဘူးဟုတ်ကဲ့ဗျာဘုရားလှုပ်လှုပ်လိုက်မလှုပ်ရတော့ကိုကလှုပ်ကျင်လို့အာအဲ့တိုင်းကိုဖြစ်နေတာပဲသူများမပြတ်ခင်ကလေးကကိုကနေပြီးတော့ပြတ်ခင်နေတာမျိုးဖြစ်နေတာတကယ်တော့ပြင်ဘသူကြီးပြက်ပြက်ကွာငါတော့မပြက်ပြက်ဘူးလို့ဆိုတဲ့ဟာမျိုးကတော့ပြင်မရှိတာလို့ပြောပါမယ်အဲ့ဒီသီလကလည်းကြာဦးရအောင်လေသူပြင်တရားတွေကိုဘုံပြောတော့ဖြစ်သူပြင်ဒီသီလကနေတာလို့ပြောတယ်ဗျာဟုတ်ပါဘူးတရားတွေကိုဘုံပြောတော့ဖြစ်တယ်ဆိုတာတောင်ကြီးရမှာမဟုတ်တာတွေလည်းပဲတောင်ကြီးရမှာလို့ထင်နေရတောင်ကြီးရမှာမဟုတ်တာကိုတောင်ကြီးရမှာလို့ထင်နေမယ်ဆောင်ကြီးနိုင်သလားလို့ပြောလည်းပဲဆောင်ကြီးကမှမဟုတ်တာဖြစ်တယ်တော့ဆောင်ကြီးနိုင်တယ်ပြောရတယ်မဆောင်ကြီးနိုင်တော့ကိုတော့ဆောင်ကြီးကမှမဟုတ်တာကိုမဆောင်ကြီးတာဖြစ်တဲ့အတွက်ဒါတိတ်ခါတော့မကြောက်တိတ်ခါမကြပါပဲကိုကဆောင်ကြီးကမှမဟုတ်တာကိုမဆောင်ကြီးနိုင်လို့သွားချိုးခေါ်လိုက်ကိုကိုတိတ်ခါကြပြီလို့ထင်တာပါအဲ့လိုတိတ်ခါကြပြီလို့ထင်တဲ့အခါကျတော့ဟောဆိုကြပါဦးဗျာကျွတ်နဲ့ရေနဲ့ပေးနေတဲ့နေရာမျိုးကိုကန်ရတွေ့ရမှာပြင်းနေမှလို့လေ၊ကိုင်းပြီးတွေ့ပြီးသွားရင်တော့မထူးဘာဆိုပြီးတော့ကြောက်ကိုင်းတွေ့နေတာမျိုးလို့ပေါ့ညာတော့။ကိုတက်ကကြားပြီးလို့ထင်တာဟုတ်ဗျာ။တောင်စီရမှာမဟုတ်တာကိုသွားတောင်းကြည့်တာ။ဟုတ်တယ်မို့နှိမ့်ကြလိုက်။အဲတောင်စီတာကိုတကယ်တောင်စီတဲ့အခါကျတော့လည်းမတောင်းကြည့်နိုင်ဘူး။တောင်စီရမှာမဟုတ်တဲ့အတိုင်းမတောင်းကြည့်နိုင်ဘူး။မတောင်းကြည့်နိုင်တဲ့အခါကျသူ့ကိုယ်သူကိုတက်ကကြားပြီးလို့ထင်တာ။တက်ကကြားပြီးလို့ထင်တော့ထူးအောင်သာတော့ပြက်နေပါပြီဆိုပြီးတော့။သူကလည်းပဲဘယ်ဟာကိုမှသူသိမတောင်းကြည့်တော့ဘူးလို့ဒီလိုပြောရမှာတော့အတရားဟောမှာမဆောင်သေးတော့ဘူးဆိုတော့ဟောမဆောင်သေးနိုင်တာပြောရမှာတော့သာဥရထိုင်ဒီကောင်လာဝင်ကောင်းပါတယ်လူဒီလားတွေမလောက်ခါလို့ဘယ်လိုမျိုးလို့ပြောချင်တယ်ပေါ့ဗျာတရားမသိတော့မတရားလည်းမသိဘူးညာဟုတ်တော့မတရားမသိတာကဒါတရားပြတ်တဲ့ဟာဘယ်ဟာဖြစ်တယ်လို့ဆိုတာမသိတာမတရားမသိတာပေါ့ဗျာတော့တရားပြတ်တဲ့ဟာဘယ်ဟာမှမသိတော့တရားမပြတ်တဲ့ဟာကိုလည်းပဲတရားပြတ်တဲ့ဟာလို့သိရင်နဲ့မှသူကလူသားပြင်တော့ထဲ့မိတယ်ပေါ့ဗျာထဲ့ပြီးတော့အဲ့ဒါမလုံရနေပြီးတော့သူကမထူပါဘူးဆိုပြီးတော့လူဖြစ်တာပြောတယ်ပြတာအဲ့တော့ဒီလိုတတ်နိုင်လည်းများဒီတရားနဲ့မတရားတော့သိစစ်သေးတာလို့ပြော
တရားနဲ့မတရားကိုသိစစ်သေးလို့မတရားတာမဟုတ်တဲ့ဟာဆိုရင်ဟုတ်ပါတော့နေနေမှမတော်မင်းရဲ့လားလို့လူပြောချင်တယ်ကတော့မတရားတာမဟုတ်တဲ့ဟာကိုတော့ပြင်မတရားကိုကျွတ်တော့နေပြီးတော့အသေးလဲအသက်နဲ့ပေးပြီးတော့ဆောင်ပြရမှာဖြစ်တယ်မတရားတာမဟုတ်တာဆိုရင်တော့ကိုမဆောင်သေးနဲ့ရအဲ့လိုမဆောင်သေးတော့ဘာဖြစ်တယ်လဲဆိုရင်လူလွတ်လပ်သူလူပွင့်လင်းသူဒါဖြစ်တော့မှာတော့ရိုးသားတော့တကယ်ရိုးသားတဲ့သူဖြစ်တော့မှာတော့ဥပမာဘုန်းကြီးတစ်ပါးလူရှိသူရှိမှနေနေတယ်လူရှိသူရှိမှနေနေရင်ငြိမ်းလို့ရုပ်ကလေးလိုနေနေတယ်ဒါသူတောင်းရင်းနေတာကတကယ်တမ်းစင်တော့ဒါဥယောင်ရဲ့သားတယောက်ဒီကလထဲမှာထိုင်နေဥယောင်ကိုဒါသူအဖေဆိုပြီးတော့ဒါရှင်းရှင်းသားသားနဲ့နေမှာတော့ဥယောင်ကလည်းပဲကိုသားနဲ့မျက်နှာချင်းထိုင်နေတယ်မရတာဆိုတော့ရှင်းရှင်းသားသားပဲနေမှာမဟုတ်လားဗျာဘာမှစိတ်ထဲကနေစဉ်းထားတာမျိုးတောင်းထားတာမျိုးမရှိဘူးလေဗျာတော့အဲလိုမျိုးလိုပဲဝိဟောင်းဇနီးနဲ့ဒါနေနေပဲသူတို့သားမိနေကြတယ်ဆိုလေဒီလိုနေမှာပဲမဟုတ်လားဗျာဟာအဲ့လိုနေကိုကောင်းတာပေါ့လို့ဆိုကြောဆိုကဲကိုသားလေးတယောက်ကဒီက6နှစ်10နှစ်လောက်ဖြစ်နေပြီဆိုတော့ဗျာဒီက6နှစ်9နှစ်10နှစ်လောက်ဖြစ်နေတယ်ဆိုရင်သူကိုမယုံသေးဘူးလားလို့ဆိုရင်ဖခင်မိခင်ဖြစ်တဲ့ကိုယုံသေးမှာပေါ့ယုံသေးလို့မို့လို့ကိုရှိမှလာပြီးတော့ဒီဘက်ကိုမသွားဘူးလားတန်းမသွားမှာပဲလို့တော့သွားတော့မယုံသေးတဲ့သူတွေရဲ့မယုံသေးတဲ့ guide ထိုက်ကြီးနဲ့တော့မှလာလို့ဆိုတော့သူတို့လည်းမတော်ဘူးဖြစ်မှာပေါ့လားဗျာသူကတော့ယုံသေးလေးကတော့ပေးတော့မှာပဲအဲ့ပေးတာလေးကတော့အပေးခံရတဲ့သူကလည်းသိမယ်ပေးတဲ့လူကလည်းသိမယ်ဒါမှမဟုတ်တခြားသူတွေကတော့ယုံသေးပေးတာကိုသိပြလိုက်ချင်မှသိလိုက်မှာပေါ့နော်နောက်ဆုံးကသူ့မိသူ့ဖေတွေရင်ငွေနဲ့ဝင်ပြီးတော့ထိုင်ခြင်းနဲ့ထိုင်မှာနော်ကထိုင်လို့သူမယုံမသေးလောက်တာလားလို့ဆိုတော့ဒါလည်းမယုံမသေးလောက်တာမဟုတ်ဘူးနော်အဲ့လိုမျိုးကလေးပေါ့ဗျာတော့ရှင်းတန်းနေတယ်လို့ဆိုတာပြောတာလူသူလေးဝိုင်းနဲ့ဆက်ဆံတဲ့ခါမှာဒီကြောင်ကြောင်နဲ့နဲ့ရှင်းရှင်းတန်းတန်းကလေးလူပီသားတဲ့သူလေးဖြစ်နေရမှာလို့သူဖြစ်နေပြီပဲပေါ့ဗျာတော့အဲအဲ့လိုမျိုးလို့လူကြီးဆိုရင်အဲ့လိုမလုပ်ရဘူးလူကြီးချင်းမှာအဲ့လိုမနေရဘူးလူကြီးချင်းမှာအဲ့လိုမသွားရဘူးနဲ့တော်များများတွေကလည်းပဲဒါကိုယ့်ရဲ့ဒီအပ္ပစာယနာမှုမဟုတ်တဲ့အပိုင်းထိုင်ရတယ်ကအပ္ပစာယနာမှုကြီးလောက်တာပေါ့ဗျာတော့အဲအဲ့ဒါမျိုးတွေကလည်းပဲဒီလိုမျိုးကျိုးပြတ်တာများလာလို့ရှိရင်အဲ့ဒီရိုးပြက်တာကိုလူရိုင်းလို့အဲ့ဒါလိုမျိုးလို့ထင်ကျင်တယ်ပေါ့လူရိုင်းလို့ထင်တော့လေလူရိုင်းလို့သူ့ကိုသဘောက်မှာပေါ့သဘောတော့လေ तू ကရိုင်းကြီးသားပါမထူပါဘူးဆိုပြီးတော့လေ तू ကလည်းပဲအဲ့ဒါလို့ကြာကို तू လောက်ပါပဲနော်အဲ့လိုနဲ့ကြုံရင်မတရားကိုမသိရာနေပြီးတော့မတရားကိုတရားလို့ထင်ပြီးတော့အဆောင်ကြီးခိုင်းတယ် तू လည်းဆောင်ကြီးမိတယ်မတရားကိုတရားလို့ထင်ပြီးဆောင်ပြီးတော့ तू မနိုင် तू မနိုင်တဲ့ဟာကို तू ကြိုးတဲ့အခါကျတော့သူပြည့်အပြစ်ရှိတဲ့သူဖြစ်တယ်လို့ဆိုတာမျိုးသူ့ကိုယ်သူပြန်ပြီးတော့ဒါနှိမ့်ချလိုက်တယ်တကယ်ဝထဲတဲ့အဝိဇ္ဇာကောင်းတကောင်းပါပဲဇာတရဲ့ကောင်းတို့တို့ဒီဘုန်းကြီးရဲ့ဝီနည်းအပိုင်းဆိုင်ရာမှာမအပ်တဲ့အရာကိုအပ်တယ်လို့ထင်တာမျိုးဟာမကောင်းတယ်လို့အပ်တဲ့အရာကိုမအပ်ဘူးလို့ထင်တာမျိုးဟာလည်းပဲမကောင်းဘူးလို့ဆိုတာမျိုးပေါ့ဆက်ပါဗျာဒီအကပ္ပိယေကပ္ပိယတေညိတာအကပ္ပိယေဘုန်းကြီးနဲ့မအားဆက်တဲ့မလုံကောင်းတဲ့အရာ၌ပါလေကပ္ပယတိမိတာဘုန်းကြီးလုံကောင်းပါတယ်ဘုန်းကြီးအားဆက်ပါတယ်လို့ထင်တာမျိုးဟာမကောင်းတယ်လို့ကပ္ပိယအကပ္ပယတိမိတာကပ္ပိယဘုန်းကြီးလုံအပ်တဲ့ဘုန်းကြီးလုံဖို့ရန်တဲ့တင်းလျော်တဲ့အရာ၌အကပ္ပယတိမိတာဒါတော့မလုံကောင်းဘူးလို့အဲလိုမျိုးလို့ထင်တာမျိုးပေါ့ဗျာအဲဒါဆိုလို့ရှိရင်ဒါဒီအဘတိကြောင်းနေပဲပေါ့ဗျာပါဠိကိုပြောကောက်တော့လေပါဠိပဏိတတုတ်တာမအလိုကောက်တာလေ။ကောက်ပါပဲ။မဟုတ်မလုတ်တင်တာကိုလုတ်တာလုတ်ပါกว่าလို့တိုက်တွန်းလေးရှိနေသူဟာပြေကူပါလား။ဟုတ်ပြီဟုတ်ပြီ။ငင်လာတော့ဟုတ်တယ်။အဲ့လိုပဲလုတ်တင်နေတဲ့အရာကိုမလုတ်တင်ဘူးလို့ထင်တာမျိုးဆိုရင်လည်းပဲသူလည်းပါလားလို့ပြောရတော့ပဲပါလား။သူလိုတာကတော့ပြင်သူတို့အဲ့လိုမျိုးလို့ဒီမတရားကိုမသိတာ။မတရားကိုမသိတာလဲတရားသိပြီးမှမတရားသိမှာတော့ဒါသိတာလည်းကြပါဗျာ။အဲမတရားကိုမသိတာကျတို့ဟိုရင်တော့ကျတို့စီလုံးဘွယ်လေးရေးထားခဲ့ပြီလေဝတ္တတာမနတာသာကမ္မနာသာတဲ့ပါအဝိရုဒ္ဓောတမ္မာဝိရိတ္တဝါတမ္မံဟုတ်တဲ့ပါတမ္မာဝိရိတ္တဝါတမ္မံအဲဓမ္မံတရားကိုတမ္မာတမ္မာတမ္မာတော်အပြင်ဝိရိတ္တဝါသိပြီးရေအဝိရုဒ္ဓောအဲ့ဒါတွေနဲ့မဆန့်ကျင်အောင်နေတာမျိုးဆိုတော့သူကတော့မတရားကိုကျတို့သိသိချာချာသိရပါဗျာမတရားကိုသိသိချာချာသိမှဒီမတရားကိုကျတို့ကနေတော့တကယ်ကိုအပြစ်ရှိပြီးကြောက်ပါလားဆိုတော့ဥပမာကျင်ကြီးဆိုရင်တို့ကဒါမအပ်ဘူးလို့ဆိုတာမျိုးတို့သိတယ်။ဘာလို့လဲဆိုကျင်ကြီးဆိုတာအဆုံးဖြစ်ဖြစ်ရှိပါ
ตัวนี้ดิสิสราล่ะดูซะเนี่ยซ้าไล่ได้อาสาสาริเนี่ยไม่รู้ดูว่าโทรมาไอ้ทีนี้ดิโทรปิดไปตัวนี้โทรปิดไปตัวนี้ขึ้นแต่ตัวตู้เนี่ยจําเนี่ยเบลอมันอต้องชะลงไม่ได้หาโหต้องปิดไล่ตาจริงๆเลยบ่แต่ต้องปิดๆสิโหต้าเสียประจานาดิเบลอมันยောက်ผู้ไม่ติดไม่ปูบ่บ่รู้สึกน่ะตัวต้องปิดๆสิเนี่ยคือแต่ถ้าอย่างงั้นโหลจริงๆโหจะตัวนี้ก็ย้อนย่าล่ะเลยบ่เนาะจริงๆโหจริงๆมันไม่ติดรู้เลยสิ ကျတော့ရောမှာမဟုတ်ဘူးလို့သူပြောကြတော့เนาะအဲအဲ့လိုမျိုးလို့ပဲမတရားဟုတ်မတရားမှမသိဘူးဆိုရင်အဲကျတော့ဒါတရားချင်းတယ်တရားချင်းတယ်မှာเนาะအဲ့ဒါကြီးကြတယ်ဟုတ်တယ်တရားဟုတ်ကြတော့လည်းပဲတရားမှမသိနေဘူးဆိုရင်မတရားချင်းတရားလို့ပြောကြတယ်เนาะအဲ့တော့ကျတော့မတရားဟုတ်မတရားမှသိပြီဘူးဆိုရင်လို့ဘယ်လိုပြောမှာလဲဒါအဲ့လိုမျိုးလို့ဒါအတိတရားတွေရှိပါပြီဆိုရင်သူဒီလားလုံပါလို့ကျွန်တော်ပြောချင်တယ
ပဲတရားမှန်သိနေတာဖြစ်တဲ့အတွက်ဒါဒီသူနဲ့ဒီသူနဲ့တော့ဖြင့်ဒီတိုင်းသွားလောက်ထိဆက်ဆံရမှာလို့သူသိနေတယ်ဆိုရင်အဲ့ဆက်ဆံမဲ့အတိုင်းထွာကနေပြီးတော့ရှော့လည်းမဆက်ဆံဘူးတိုးလည်းမဆက်ဆံဘူးဖြစ်မှာပါလားဗျာဒီသူနဲ့ဒီသူကတော့ဖြင့်ဒီတော့ဆက်ဆံမှာလို့